Juli Siti Phiwe Atta Dita Mi Wele Go Phishya Iti Ito Dekha Di Ji Anisa Nubadi Anisa Ho Phaman Tata Juli Siti Phiwe Atta Dita Mi Wele Go Phishya Iti Ito Dekha Di Ji Viraga Nubadi Dinkara Diyato Yubhene Raga Kiya Devan Go Phaman Tata Juli Siti Phiwe Viharati Atta Dita Mi Wele Go Phishya Iti Ito Dekha Di Ji Viraga Nubadi Dinkara Diyato Yubhene Raga Kiya Devan Go Phaman Tata Juli Siti Phiwe Atta Dita Mi Wele Go Phishya Iti Ito Dekha Di Ji Niroda Nubadi Dinkara Diyato Yubhene Raga Yi Choya Nibhan Go Phama Thadda Shule Siti Phiwe Atta Dita Mi Wele Go Phishya Iti Ito Dekha Di Ji Niroda Nubadi Dinkara Diyato Yubhene Raga Yi Choya Nibhan Go Phama Thadda Shule Siti Phiwe Atta Dita Mi Wele Go Phishya Iti Ito Dekha Di Ji Pati Nidaga Nubadi Kilita Do Go Dupan Suno Ya Phita Dinkara Diyato Yubhene Kilita Dogo Dupan Suno Ya Phita Nibhan Go Phama Thadda Shule Siti Phiwe Atta Dita Mi Wele Go Phishya Iti Ito Dekha Di Ji Pati Nidaga Nubadi Dinkara Diyato Yubhene Kilita Dogo Dupan Suno Ya Phita Adinga Dada Nibhan Go Phama Thadda Shule Siti Phiwe Atta Dita Mi Wele Go Phishya Iti Ito Dekha Di Ji Sadoka Sadoka Yau Bhavi No? Nita disruta srukaka. Nyaswa bhiya dhamma nubadana yi aswa aafyan hotare sobiro chetunga joga bhibhavi, no? Padama sadaukaka gaya nubadana, duriya srukaka urana nubadana, dadiya srukaka seita nubadana. Sadauka fita gu disrukaka ro. Tamanu badana e asafi masafia hoja tata mure, so we don't even take it up with my address. Tamin and here, Chosen, go more points or tava. No? Taja Diniama, Nisa, who upon my attack, Shubiro, at that Shuba, look, Piasinga, at that Shubo Nisaniko, then Bini. We are got the bone, Niroda, the bone, but it neither got the body, but upon my attack, Shubiro, at that Shuniva, so we don't think Bini. Aida Diniama. Anisa go phaman thadda shubhido adat shuwa me sura. Anisa nubaddi sura bongne baddabhi antha khanda siya dhoga. Shinlin tiyanbya thabhare. Anisa nubaddi di ikha dawa. Anisa vidi dhabha. Anisa da vidi dhabha. Anisa nubaddana vidi dhabha. Anisa nubaddi vidi dhabha. Lijya. Anisa go nabad. Anisa nubaddi sura bongma. No? Yogi Bogori Diyam Eche Lijay Shire Nabhanega Anisa Go Diyam Nabhanega Anisa Cha Go Diyam Anisa Acheya Bo Nabhadonga Anisa Nubadana Go Diyam Nabhalega Anisa Nubadi Anisa Nubadi Go Diyam Alung Pauno Panachele Lijay Anisa Ye Anisa daya, Anisa nubadanaya, Anisa nubadiya, Panachale, Lija. Anisa draga bhagara. Tanta Anisa di binsa kanda. We don't even attack it up, but I'm not addressing it. I just said, get my point about it. No? Anisa draga bhagara. Kanda ngava. Kanda ngava draga bhale. Rubu badane kanda, widanu badane kanda, dinu badane kanda, dinkaru badane kanda, winyanu badane kanda, so be ubadane kanda, banabashile, ngava. So ubadane kanda ngava di, vibadana di, asuga ayong pibar. Pago rubu badane kanda kodle. Kanda dauda, nayo bali do kanda waka, nayo bali do kanda dauda mafiasin kuro rin shenhar, no? Yangi siruba dida nagada bisobana iza dawa bidawa. Olari gawa duguma wa hina wa bani dawa yandure dandi gewa. Badon ubada niya yao sadi rubu bada nekando.
အတိတ်ယုတ်တရားပိစုံပံယုတ်တရားအနာဂတ်ယုတ်တရားအစ္ဆဒယုတ်တရားဘိဒ္ဓယုတ်တရားဩလာရိကခေါ်တဲ့ယုံရင်ကျန်တဲ့ယုတ်တရားဒုက္ခမခေါ်တဲ့တိမ်ဝိနုညာနဲ့ယုတ်တရားဒီနခေါ်တဲ့ယုတ်ညာနဲ့ယုတ်တရားပဏိဒခေါ်တဲ့မွန်မြတ်တဲ့ယုတ်တရားဒုရခေါ်တဲ့ရှုနေတဲ့ယောဂီပုဂ္ဂိုလ်ရဲ့အသိဉာဏ်နဲ့အဝေးတဲ့ယုတ်တရားအရှိဝခက်လို့အသိဉာဏ်နဲ့အဝေးတဲ့ပြောတာအသိဉာဏ်နဲ့ဝေးတဲ့ယုတ်တရားတဏိကခေါ်တဲ့အသိဉာဏ်နဲ့နိကနေတဲ့ယုတ်တရားတစ္ဆေတမျိုးသောအကျင့်ဖြင့်ဒီနေ့တဲ့ဒီယုတ်တရားအစုပုံဒီသာတော်အာသောတရား၄ပါးတို့ရဲ့အာယုံရာနည်းမြေလို့ခေါ်ဆိုအပ်တဲ့30တပုံအတွင်းမှာတည်ရှိနေခဲ့မယ်ဆိုရင်ပေါ့နော်ဥပါဒာနိယတဏှာဒိဋ္ဌိတို့ဖြင့်ငါငါဟာလို့လွန်ဆွဲယူရဖြစ်မယ်ဆိုရင်တဲ့အဲ့ဒီတစ္ဆေတမျိုးသောအကျင့်အဖြစ်ဒီနေ့တဲ့သာတော်ဥပါဒာနိယဖြစ်နေတဲ့ယုတ်တရားအစုအပုံကိုရူပပါဒနဲ့ခန္ဓာလို့ခေါ်တယ်ဒီလိုရှင်းတာနော်ဒီတော့ရူပကယုတ်ခန္ဓာကအစုဘာတွေကိုစုထားလဲတစ္ဆေတမျိုးသောအချင်းအဖြစ်ဒီနေ့တဲ့ယုတ်တရားအပေါင်းတွေကိုစုပုံထားတယ်အစုအပုံကိုရူပခန္ဓာတနည်းအားဖြင့်ရူပပါဒနဲ့ခန္ဓာခေါ်တယ်နော်အလားတူပဲတစ္ဆေတမျိုးသောအချင်းအဖြစ်ဒီနေ့တဲ့ဝေဒနာအစုပုံကဝေဒနာခန္ဓာတစ္ဆေတမျိုးသောအချင်းအဖြစ်ဒီနေ့တဲ့ပညာအစုပုံကပညာခန္ဓာတင်ညုပါရဏေခန္ဓာဝေရဏုပါရဏေခန္ဓာတင်ညုပါရဏေခန္ဓာတစ္ဆေတမျိုးသောအကျင့်ဖြင့်ဒီနေ့တဲ့စေတသိက်သင်္ခါရတရား50ပေါ့အစုအပုံကသင်္ခါရုပါဒနဲ့ခန္ဓာတစ္ဆေတမျိုးသောအကျင့်ဖြင့်ဒီနေ့တဲ့အတိစိတ်ဝိညာဉ်တရားအစုအပုံကဝိညာဏုပါဒနဲ့ခန္ဓာလို့ခေါ်ပါတယ်အဲ့ဒီခန္ဓာ၅ပါးသည်အနိစ္စတဲ့ဒါကြောင့်အနိစ္စဆိုတာကဘာပြောတာလဲခန္ဓာ၅ပါးဒီတော့ယောဂီပုဂ္ဂိုလ်ကဒီအနိစ္စလို့အဖန်ဖန်ထက်တာရှုတော့မယ်ဆိုရင်အနိစ္စဖြစ်တဲ့ဒီခန္ဓာ၅ပါးကိုသိဖို့မလိုဘူးလားလိုနေပြီနော်ဒီတော့အနိစ္စတော့ရှုတော့မယ်အနိစ္စဖြစ်တဲ့ခန္ဓာ၅ပါးတော့မသိဘူးဆိုလို့ရှိရင်တော့ရှုလို့ရပါမလားမရနိုင်ဘူးဟုတ်တယ်မလားဒါကြောင့်အနိစ္စဖြစ်တဲ့ခန္ဓာ၅ပါးကိုယောဂီကပထမအသိအောင်လေ့ကျင့်အောင်ဒီဘိုင်းကတော့ဒီဘိုင်းကတော့ပကိဏကသင်္ခါရခေါ်တဲ့နော်ဉာဏ်တရားတွေမှာကျဉ်းကျန်နေတဲ့ပကိဏကသင်္ခါရအမြင်ရသေးတဲ့ယုံနာတမသင်္ခါရတရားအလုံးကိုဉာဏ်တရားတွေနဲ့တကွာပေါင်းစုပြီးဟောနေတဲ့အပိုင်းဖြစ်ပါတယ်နော်ပြီးတော့ရှေ့ဘိုင်းမှာကဉာဏ်နဲ့ဉာဏ်ရဲ့မြယာဝုထုရောက်တဲ့ကိုဗရဏထားပြီးတော့ဟောနေတယ်ရှေ့အနုပါဒနာဘိုင်းကြီးမှာနော်ဗရဏထားတယ်လို့သာပြောရနော်မပါဘူးလို့မဆိုလိုပါဘူးဒီဘိုင်းကျတော့မြတ်စွာဘုရားကကျဉ်းကျန်နေသေးတဲ့ဇာဏတရားနဲ့တကွကျဉ်းကျန်နေသေးတဲ့ပကိဏကသင်္ခါရအမိယနေတဲ့ခန္ဓာ၅ပါးအလုံးကိုဒီအပိုင်းမှာခေါ်နေပြီ။ဒါကြောင့်ဒီအပိုင်းရောက်တဲ့အခါကျတော့ရိုးရိုးဇာဏတရားတက်တဲ့ဇန်ခန္ဓာတက်တဲ့တင်ဟုတ်သေးသလားမဟုတ်ဘူး။ဘာနုပါဒနာအရာရူပခန္ဓာတက်တဲ့ကောဟုတ်သေးလားမဟုတ်တော့ဘူး။စတုကလေးခုပြည့်စုံသွားပြီဆိုလို့ရှိရင်ပရမတ္ထအတ္တအလုံးကုန်မသွားဘူးလားကုန်သွားပြီ။ကိုအနိစ္စဆိုတာကခန္ဓာ၅ပါးပြောနေနော်ခန္ဓာ၅ပါးဆိုရင်ပဲပရမတ္ထအတ္တတွေကုန်မသွားဘူးလားကုန်နေပြီနော်ဒါကြောင့်အဲအနိစ္စဖြစ်နေတဲ့ခန္ဓာ၅ပါးကိုယောဂီသူတော်ကောင်းကသိရမယ်နော်ဘာဖြစ်လို့ဒီခန္ဓာ၅ပါးဒီအနိစ္စဖြစ်ရလဲဥပါဒဝိညာထတ္တဘာဝဥပါဒဝယဣညာထတ္တဒီစကားလေးကတော့ဟောအင်္ဂုတ္တတိကနိဗ္ဗာန်မှာမင်္ဂတသုတ်တံဆိုတဲ့သုတ်တံတစ်ခုရှိပါတယ်ထိုသုတ်တံမှာဘုရားရှင်ရဲ့ဟောကြားတော်မူချက်ကိုကိုးကားပြီးဖွင့်ဆိုနေတဲ့ဒေသနာပါနော်ထိုဒေသနာတော်ကိုလမ်းမြှောက်ကြည့်ပြီးတော့ဖွင့်ဆိုနေတဲ့အဖွင့်ဖြစ်ပါတယ်ဒီနိမာနိဘိခဝေသင်္ခတတသင်္ခတလက္ခဏာနိဥပါဒောပညာယတိဝယောပညာယတိထိတတအညာထတံပညာယတိသင်္ခတလို့ခေါ်ဆိုအပ်တဲ့တရားဒီမှာသင်္ခတတရားလို့သိလောက်တဲ့အမှန်အတန်လက္ခဏာသုံးခုရှိတယ်။ဘာတွေလဲ?ဥပ္ပါဒောပညာယတိဖြစ်မှုထင်ရှားတယ်။ဝယောပညာယတိပြည့်မှုထင်ရှားတယ်။ထိတတအညာထတံပညာယတိဒီနေတဲ့ထိကာလကနေပြည့်မဲ့ဘင်ကာလဘက်သို့ရင်လဲနေတဲ့ပေါက်ပြန်နေတဲ့သဘာဝလေးထင်ရှားတယ်။အဲ့ဒီအမှန်အတန်လက္ခဏာသုံးခုထင်ရှားနေတဲ့တရားကိုသင်္ခတတရားလို့ဒီလိုဘုရားကသတ်မှတ်ပေးထားတယ်နော်။ဒါကြောင့်ခန္ဓာ၅ပါးသည်သင်္ခါရတရားဖြစ်တယ်။သင်္ခါရတရားဖြစ်တဲ့အတွက်ဥပ္ပတိပင်လို့ခေါ်ဆိုအပ်တဲ့ဖြစ်မှုတည်မှုပြတ်မှု၃မျိုးမရှိဘူးလား?ရှိ။ဖြစ်တည်ပြတ်ကဘာဝတရား၃မျိုးထင်ရှားရှိနေတဲ့အတွက်ကြောင့်ဒီခန္ဓာ၅ပါးသည်အ
အနိစ္စလို့ဒီလိုအကြောင်းပြထားအနိစ္စဒါအနိစ္စဒါဆိုတာကဘာလဲအနိစ္စဒါတိတေတံယေဝဥပ္ပါဒဝယဣညဝိညာဉ်ထတ်တံဟုတ်တော်အဘဝဝအနိစ္စဒါအနိစ္စဒါဆိုတာကတခြားဟာမဟုတ်ဘူးထိုခန္ဓာ၅ပါးတို့ရဲ့ဖြစ်မှုရဲ့ဒီမှုရဲ့ပြည့်မှုရဲ့ဆိုတဲ့အချင်းအရာလေးပဲတနည်းအားဖြင့်တော့ဟုတ်တော်ပါအဘောပါဖြစ်ပြီးနောက်မရှိတဲ့သဘောလေးပဲအဲ့ဒါကိုအနိစ္စအချင်းအရာလို့ခေါ်ပါတယ်နော်ဒီတော့အနိစ္စဒါကအနိစ္စအချင်းအရာဘာအနိစ္စအချင်းအရာလဲခန္ဓာ၅ပါးတို့ဤအနိစ္စအချင်းအရာဖြစ်မှုတည်မှုပြည့်မှုလို့ခေါ်ဆိုအပ်တဲ့အချင်းအရာသို့မဟုတ်ဖြစ်ပြီးနောက်မရှိခြင်းသဘောလို့ခေါ်ဆိုအပ်တဲ့အချင်းအရာအဲ့ဒီအချင်းအရာကိုအနိစ္စဒါလို့ခေါ်ပါတယ်နောက်နံပါတ်3နိဗ္ဗာန်တဏ္ဍေနေဝကာရေနအထတဝခဏပင်ကေနဘေတောတိအထောဖြစ်ပြီးတော့မရှိတဲ့သဘောဖြစ်ပေါ်နေတဲ့တရားတွေမှာထိုဖြစ်တဲ့အတိုင်းမတည်ပဲခဏပင်လို့ခေါ်ဆိုအပ်တဲ့ပျက်စီးခြင်းတရားဖြင့်ပျက်စီးသွားမှုကိုပဲအနိစ္စလို့ပြောခြင်းလေလို့ဒီလိုရှင်းထားပါတယ်ထပ်ဖြင့်နော်ကဲနောက်တစ်ခုနံပါတ်3ကအနိစ္စနုပါဒနာအနိစ္စနုပါဒနာတိတ္တသအနိစ္စတယဝတိနရူပါတိတုအနိစ္စတိအနုပါဒနာဒီယောဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ဒီခန္ဓာ၅ပါးကိုနှမ်းကြည့်လိုက်ရင်ဖြစ်ပြီးပြည့်နေတဲ့ဒီသဘာဝရှိတယ်ဖြစ်ပြီးနောက်မရှိခြင်းသဘောတို့ရောက်သွားတဲ့ဒီသဘာဝရှိနေရှိနေတဲ့အတွက်ဒီဖြစ်ပြီးပြည့်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့တွင်တွင်ရှုနေတဲ့အနုပါဒနာဉာဏ်ကိုအနိစ္စနုပါဒနာလို့ခေါ်တယ်ဒါဝိပါဒနာဉာဏ်ပဲနော်ဒီတော့အနိစ္စနုပါဒနာကဒီခန္ဓာ၅ပါးတို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘာဝကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့ရှုနေတဲ့အနုပါဒနာကိုပြောတာဒါတော့အနိစ္စလို့သီးသန့်ရှုသလားမရှုဘူးလားရှုနေတယ်ဒါတော့နည်းနည်းလေးသဘောပေါက်ဖို့လိုတယ်နော်အနိစ္စလို့သီးသန့်ရှုမှုကိုသီးသန့်ရှိတယ်အနိစ္စလို့သီးသန့်ရှုမှလည်းအနိစ္စအနုပါဒနာညာဆိုတာကပေါ်လာမှာနော်ကဲနောက်တစ်ခုနံပါတ်၄ကအနိစ္စအနုပါဒိအနိစ္စအနုပါဒိဆိုတာကဘာလဲအနိစ္စ ानु ဘာတိ ानु ဘာတိတိတယအနုဘာဒနာယတမနာကတောအနိစ္စလို့အဖမ်းမအထက်တရှုနေတဲ့အနိစ္စ ानु ဘာဒနာညာနှင့်ပြည့်စုံနေတဲ့ယောဂီသူတော်ကောင်းကိုဘယ်လိုခေါ်လဲအနိစ္စ ानु ဘာတိလို့ခေါ်ပါတယ်နော်ဒီတော့ယောဂီသူတော်ကောင်းဆိုတာတကယ်ရှိလို့လားဆိုတော့မဟုတ်ပါဘူးနော်ဒါတော့ဟိုနားလည်လည်အောင်စကားဆိုတာပြောရတယ်အနိစ္စလို့အဖမ်းမအထက်တရှုနေတဲ့အနုဘာဒနာညာရဲ့ကိဝတ်ဒီနေရာဖြစ်တဲ့ယုံနာတဏ္ဍအစဉ်ကိုပြောလို့ရင်ဖြစ်ပါတယ်နော်ဒါကြောင့်တတ္တမအေဝံဘုဒ္ဓအတ္တတံတောပတ္တတံတောသဣဒ္ဓအနိစ္စံဥပါတိအတ္တဒိဋ္ဌမိပတ္တဒိဋ္ဌမိတိတ္တခေတိဣတိဝေဒိတခောအဲ့ဒီလိုခန္ဓာ၅ပါးတို့ရဲ့ဖြစ်ပြီးပြည့်တဲ့သဘောကိုအဖမ်းမအထက်ထဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့အဖမ်းမအထက်ထရှုပြီးတော့အတက်ရှုနေမယ်ဆိုရင်တဲ့အနိစ္စ ानु ပါတိအတ္တဒိဋ္ဌာမိအနိစ္စ ानु ပါတိပတ္တဒိဋ္ဌာမိတခတိတိဝိတိတဘောအနိစ္စလို့အဖမ္မအထက်တရှုပ်ပြီးဝင်လေကိုဖြစ်စီအောင်ဖြစ်အောင်ကြည့်နေတယ်ခွဲလေကိုဖြစ်အောင်ကြည့်နေတယ်လို့ခေါ်ဆိုပါတယ်ဆိုပြီးတော့ရှင်းထားတယ်နော်ဒါကြောင့်ဒီလိုအသက်ရှူတဲ့ရေးမှာအနိစ္စဖြစ်နေတဲ့ဒီခန္ဓာ၅ပါးကိုပထမသိဖို့မလိုဘူးလားလိုနေတယ်ဒုတိယကဘာသိရမလဲအနိစ္စဖြစ်နေတဲ့ဒီခန္ဓာ၅ပါးတို့ရဲ့အနိစ္စအချင်းအရာကိုလည်းသိဖို့မလိုဘူးလားလိုတယ်တတိယကဒီအနိစ္စအချင်းအရာကိုသိပြီးတဲ့အချိန်ခါမှာအနိစ္စလို့အဖမှန်အထက်တရှုနေတဲ့အနိစ္စနုပါဒနာဉာဏ်နဲ့လည်းပြည့်စုံဖို့မလိုဘူးလားလိုနေတယ်သုံးချက်ပြည့်စုံမှဒီပုဂ္ဂိုလ်ကိုအနိစ္စနုပါဒီပုဂ္ဂိုလ်လို့ခေါ်တယ်နော်အဲ့ဒီလိုအနိစ္စနုပါဒီပုဂ္ဂိုလ်ဖြစ်အောင်ကြင့်ပါလို့ဘုရားရှင်ကတိုက်တွန်းနေတယ်နော်ဒါအသက်ရှုဖို့နည်းစနစ်ကိုသင်ပေးနေတယ်ဒီတော့ဒီစကားအရာဥစ္စာတော့အနိစ္စဖြစ်နေတဲ့ခန္ဓာ၅ပါးကိုတော့ယောဂီပုဂ္ဂိုလ်ဒီဝိပဿနာဘိုင်းမှာပေါ့နော်အထူးသဖြင့်ပြန်ပြီးတော့ရှုဖို့မလိုဘူးလားလိုနေပြီအဲ့ဒီခန္ဓာ၅ပါးတည်းမှာအတိတ်ခန္ဓာ၅ပါးလည်းမပါဘူးလားပါနေတယ်နော်စကားလုံးရဲ့အတိတ်ဘက်ကကြီးကြီးလေးဟောထားပေးမယ်လို့အကုန်လုံးပါနေတယ်အတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးပြစ္ဆုတ်ပါခန္ဓာ၅ပါးဣစ္ဆန္ဒခန္ဓာ၅ပါးဒိဋ္ဌခန္ဓာ၅ပါးအလုံးပါနေတယ်နော်ဒီခန္ဓာ၅ပါးတိရောဘယ်ပုံဘယ်ပတ်ဗလိလအဖြစ်ရှိပါမလဲရှုခွက်ကိုပြောဖို့အပိုင်းတော့ရောက်လာပြီနော်မပြောခင်ရှင်းနည်းနည်းလေးတတုကဂုံသွောင်းအောင်နောက်သုံးခုရှင်းလင်းချက်ကလေးတတ်ပြီးနားကြည့်ကြရအောင်နော်ဝိရာဂံနုပါတိအတ္တသိတမိတိသိခတိဝိရာဂံနုပါတိပတ္တသိတမိတိသိခတိတတုထတတုကမှာဒုတိယမြောက်
ဝိရာဂံဥပါတိဝိရာဂသဘောကိုအဖမ္မအထက်တရှုလေစီတိဖြစ်၍အတ္တသိတမိဝိလေကိုဖြစ်စေအဤတိဤသောတိခတိခြင်းဤဝိရာဂံဥပါတိဝိရာဂသဘောကိုအဖမ္မအထက်တရှုလေစီတိဖြစ်၍ပတ္တသိတမိထွက်လေကိုဖြစ်စေအဤတိဤသောတိခတိခြင်းဤဘာလဲဝိရာဂသဘောဒီလောက်နဲ့နားမလဲဘူးနော်နားမလဲတော့နားလဲအောင်ဆိုလို့ပြီးသရောကြီးတွေကအတူချုပ်ပြီးတော့ဘာသာပြန်တယ်ဒီအတူချုပ်ကလည်းပြည့်စုံမလားဆိုတော့မပြည့်စုံသေးဘူးနားလဲအောင်ထပ်ရှင်းလင်းပြဖို့လိုအပ်နေသေးတယ်သို့တော့အဲ့ဒီအတူချုပ်လောက်နားလဲရင်တော့ရှင်းလင်းချက်ကိုသဘောပေါက်တဲ့အခါမှာဒီအတူချုပ်ကလေးဒီအစီအနှစ်ပဲဆိုတော့နားလဲလိုက်ကြည့်ပါလေဝိရာဂနုပါတိသင်္ခါရအတရားတို့ဤပြည့်ချင်းပင်နဲ့ရာဂကိဉ္စနိဗ္ဗာန်ကိုအဖမ်းမှအထက်ထရှုလဲရှိပြီဖြစ်ပေအတ္တသိတ္တမိဝိလေကိုဖြစ်စေအဣတိဤသောတိခတိခြင်းဤဝိရာဂနုပါတိသင်္ခါရတရားတို့ဤယင်ချင်းပင်နှင့်ရာဂကိဉ္စနိဗ္ဗာန်ကိုအဖမ်းမှအထက်ထရှုလဲရှိပြီဖြစ်ပေပတ္တသိတ္တမိထွက်လေကိုဖြစ်စေအဣတိဤသောတိခတိခြင်းဤနှစ်ပိုင်းတစ်ပိုင်းကဝိပဿနာပိုင်းတစ်ပိုင်းကမဉ္ဉံပိုင်းဒီတော့ဒီပိုင်းကဝိပဿနာပိုင်းဒီပိုင်းကမဉ္ဉံပိုင်းနှစ်ပိုင်းလုံးကိုဒီဝိရာကပုတ်နဲ့ခြုံငုံပြီးတော့ဘုရားရှင်ကဟောနေနော်ဝိပဿနာပိုင်းမှာတော့ဝိရာကသဘောကိုရှုတယ်ဆိုတာကဘယ်လိုပါလဲလို့မေးရင်တော့သင်္ခါရတရားတို့ရဲ့ပြည့်ချင်းဘင်းကိုမြင်အောင်ရှုမြင်ရတယ်။ဘုနဲ့ကခန္ဓာ၅ပါးခန္ဓာ၅ပါးတို့ရဲ့အကြောင်းရင်းဖြစ်တဲ့ကြောင်းကျိုးဆက်ပရိစ္ဆေသမုပ္ပါသဘောတရားခန္ဓာ၅ပါးကဒုက္ခသစ္စာတရားယောင်ကျုပ်စေပရိစ္ဆာသမုပ္ပါသဘောတရားတွေကသမုဒိယသစ္စာတရားထိုသမုဒိယသစ္စာတရားဒုက္ခသစ္စာတရားနှစ်ပါးကိုသင်္ခါရတရားလို့ခေါ်တယ်ထိုသင်္ခါရတရားတို့ဤပြည့်ချင်းဘင်ကိုအဖမံအထက်တရှုနေတဲ့အနုပါဒနာဉာဏ်ကဘင်္ဂနုပါဒနာဉာဏ်ပေါ့သို့သောဘင်္ဂနုပါဒနာကနေစပြီးအထက်ပိုင်းဝိပါဒနာဉာဏ်အလုံးကိုခြုံငုံပြီးတော့ဟောနေတယ်လို့ဒီလိုတော့အာယုံယူပါဒီဝိရာကဖို့ကဘာဖြစ်လို့လဲမဉ္ဇဉ်နဲ့တစ်ဆက်တည်းဖြစ်နေဒီဝိပါဒနာဉာဏ်ဆုံးတာနဲ့မဉ္ဇဉ်ပေါ်လာမယ်ထိုမဉ္ဇဉ်ကိုလည်းဝိရာကမဉ္ဇဉ်မဆိုင်ခင်မေကနုပါဒနာကနေစပြီးတော့အထက်ပိုင်းဝိပါဒနာညာအလုံးကိုလည်းဝိရာကလည်းဒီလိုမြတ်စွာဘုရားဟောနေဘာဖြစ်လို့လဲမေကညာကနေစပြီးတော့အထက်ပိုင်းဝိပါဒနာညာရဲ့အခိုက်မှာရာဂရဲ့ကင်းပြတ်မှုသည်ပို့ပြီးတော့အာကောင်းခြေပိုင်းဖြစ်တဲ့နမရူပပရိစေဒညာတို့ပစ္စယပရိကညာတို့သမ္ပဒနာညာတို့ဥရိယပြညာတို့ထိုးထိုးညာဒီအခိုက်မှာလဲအထိုက်အလျောက်ရာဂကျင်းကွာပါတယ်သို့တော်လဲမင်းကဉာဏ်ကနေစပြီးအထက်ပိုင်းဝိပဿနာဉာဏ်ဤအခိုက်မှာရာဂရဲ့ကျင်းကွာမှုကပို့ပြီးအရှင်ဝါအကောင်းလာတယ်။အကောင်းလာတဲ့အတွက်ထိုဘင်းကိုဖျက်ခြင်းကအထူးသဖြင့်ဥတည်ပြီးတော့ဟောနေတယ်။ဒါတော့အဲ့ဒီလိုအကောင်းတဲ့အချိန်ခါမှာအထက်ပိုင်းဖြစ်တဲ့ဝိပဿနာဉာဏ်ဤအခိုက်နဲ့ရာဂကျင်းနေတဲ့အတွက်မင်းကဉာဏ်ကနေစပြီးအထက်ပိုင်းဝိပဿနာဉာဏ်အလုံးကလည်းသင်္ခါရတရားတို့ရဲ့ပြည့်ခြင်းဘင်းကိုသာလည်းဥတည်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးရှုနေတဲ့ဉာဏ်ဤဖြစ်ပါတယ်။အဲဒီတော့အဲ့ဒီလိုအထက်ပိုင်းဝိပဿနာဉာဏ်ဤအခိုက်မှာဒီသင်္ခါရတရားတို့ရဲ့ပြည့်ခြင်းဘင်းကိုအာယုံယူပြီးတော့အဖမ်းမှအထက်တရှုနေရင်ထိုဝိပဿနာဉာဏ်ဤကဒရင်ကအဖြစ်ရာဂကိုပယ်နေတယ်။ဒရင်ကအဖြစ်ရာဂကိုပယ်စွန့်တဲ့အတွက်ထိုဝိပဿနာဉာဏ်ဤလဲဝိရာကအမြင်ရတယ်။သောဝိရာကအမြင်ရတဲ့ဝိပဿနာဉာဏ်ဤနဲ့ပြည့်စုံပြီးတော့အသက်ရှူနေပါလို့ဒါဝိပဿနာဘိုင်းကိုဘုရားရှင်ကသတ်မှတ်ပေးတယ်နော်ဒါကြောင့်ဝိသတိမေအထက်ကထာမထမတွဲသမေနာ282ပါးဒီဝိရာကအကြောင်းကိုဘယ်လိုဖွင့်ထားလဲဝိရာကဥပါတိတိဣဋ္ဌဘန္ဒတွဲဝိရာကခယဝိရာဂောဇာဣသန္တဝိရာဂောဇာဝိရာကနှစ်မျိုးရှိပါတယ်ခယဝိရာကဣသန္တဝိရာကဘယ်နှမျိုးရှိလဲနှမျိုးတဏ္ဍာခယဝိရာဂောတိသင်္ခါရဏခဏဘင်္ဂောခယဝိရာဂဆိုတာကဘာလဲသင်္ခါရတရားတို့ဤခဏမဆက်တသက်သက်ပြည့်နေတဲ့ဘင်္ဂောခယဝိရာဂခေါ်တယ်ဣဇန္ဒဝိရာဂောတိနိဗ္ဗာဏဣဇန္ဒဝိရာဂဆိုတာကနိဗ္ဗာန်ကိုပြောတာဝိရာဂနုဘတိတိတရုပယတ္တနာဝတိနာဘုဒ္ဓဝိပဒနာသံမေခောသဟောတရုပယတ္တနာဝတိနာသင်္ခါရတရားတို့ရဲ့ပြည့်ချင်းပင်နဲ့ရာဂရဲ့ချုပ်ရံဖြစ်တဲ့နိဗ္ဗာန်အဲ့ဒီနှစ်ခုကိုအဖမ်းမှန်အထက်တရှုနေတဲ့ဝိပဿနာဉာဏ်နဲ့မဉ္ဇဉ်ဟာဝိရာဂဥပဒနာ။ပြီးတော့ဝိပဿနာဉာဏ်ဟာလည်းဝိရာဂဥပဒနာအပြည့်ရတယ်။ဘာဖြစ်လို့လဲ?သင်္ခါရတရားတို့ရဲ့ပြည့်ချင်းပင်ကိုခဏမဆက်တသက်သက်ရှုနေတဲ့အချိန်ခါမှာတရင်ကအပြင်ကိလေသာတွေကိုထုံညာကပယ်စွန့်နေတယ်။
ဒါကြောင့်ဝိပဿနာဉာဏ်ဒီဝိရကနုပဒနာအမြည်ရပြန်နေအရိယမရိယကတော့နိဗ္ဗာန်ကိုအာယုံယူပြီးတော့ရာဂကိုသမုဒ္ဒေတာအဖြစ်အကျွမ်းမဲ့ပယ်စွန့်တယ်။ဒါကြောင့်နိဗ္ဗာန်ဒီအစ္ဆန္ဒဝိရကအမြည်ရနိဗ္ဗာန်ကိုအာယုံယူပြီးဖြစ်ပေါ်သွားတဲ့နိဗ္ဗာန်ကိုလှမ်းပြီးမြင်နေတဲ့ရှုနေတဲ့မဉ္ဇဏ်ကဝိရကနုပဒနာဉာဏ်ဖြစ်တယ်နော်ဒါကြောင့်ဒါယတုဟိဒါယပိအနုပါဒနာယသမဏဂတောဟုတ်တဝအတ္တတံပတ္တတံဒောသဝိရကနုပါတိအတ္တသိတံမိပတ္တသိတံမိတိသိခတိတိဝိရိတဘောအဲ့ဒီလိုအနုပါဒနာညာနှစ်ပါးနဲ့ပြည့်စုံပြီးတော့အသက်ရှုနေမယ်ဆိုလို့ရှိရင်ဝိရကသဘောကိုအဖမှန်အထက်ထက်ရှုပြီးတော့ဝင်လေထွက်လေကိုဖြစ်အောင်ကျင့်နေသည်လို့အတိအမှတ်ပြုပါဆိုပြီးတော့ဒီလိုရှင်းထားနော်ဒါကြောင့်ဥစ္စေတို့ဝိရကသဘောကိုအဖမှန်ထက်ထက်ရှုတာကဝိရကဝိရကလို့ထက်ခက်ထက်ခက်ရှုနေရတဲ့ပုံစံမျိုးတော့မဟုတ်တော့ဘူးနော်ရှုရမှာကဒီသင်္ခါရတရားတို့ရဲ့ပြည့်ချင်းဘင်းကိုအာရုံယူပြီးတော့အနိစ္စလို့ရှုမယ်ဒုက္ခလို့ရှုမယ်အနတ္တလို့ရှုမယ်အနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတဲ့တလဲစီတင်ပြီးတွင်တွင်ကြီးရှုနေတဲ့ထိုအချိန်ခါမျိုးမှာရာဂဒီတင်္ခါအဖြစ်ကင်းနေတယ်ကုန်နေတယ်တင်္ခါအဖြစ်ရာဂကင်းနေကုန်နေတဲ့အတွက်ကြောင့်ထိုအနိစ္စ అను ပါဒနာညာဒုက္ခ అను ပါဒနာညာအနတ္တ అను ပါဒနာဉာဏ်သုံးပါးကိုပဲဝိရကဥပါဒနာဉာဏ်လို့ဒီလိုခေါ်တာဒါဝိပဿနာပဲမဲဉာဏ်ပိုင်းကြတော့ဒီမဲဉာဏ်ကအာသင်္ကတတအငိမ့်တနိဗ္ဗာန်လို့ခေါ်ဆိုအပ်တဲ့အစ္ဆန္ဒဝိရကအမြည်ရတဲ့အာသင်္ကတတအငိမ့်တနိဗ္ဗာန်ကိုတည့်ရရင်ဖို့ပြုပြီးတော့ရာဂကိုအကျွတ်မဲ့ပယ်တတ်တဲ့သမုစီတဲ့အဖြစ်ဒါကြောင့်အရိယမတရားဒီလေဝိရကအမြည်ရနေတဲ့နိဗ္ဗာန်ကိုအဖမှန်အထက်ထက်နိဗ္ဗာန်ကိုအာယုံယူနေတဲ့အတွက်ဝိရကအနုပါဒနာအမြည်ရနော်အဲ့ဒီအနုပါဒနာညာနှစ်မျိုးနဲ့ပြည့်စုံပြီးတော့ဝင်လေထွက်လေဖြစ်အောင်ကျင့်နေပါလို့ဒီလိုဘုရားရှင်ကအသက်ရှုနည်းစနစ်ကိုသင်ပေးတယ်နော်သင်ပေးတဲ့အချိန်ကကြတော့ဒီနေရာမှာလဲရှုရမှာကသင်္ခါရတရားလို့ပြောနေတဲ့အတွက်ဒုက္ခသစ္စာတရားနဲ့သမုဒယသစ္စာတရားနှစ်ပါးကိုဒီယောဂီသူတော်ကောင်းကြီးရှုထားတတ်ပြီးဖြစ်ဖို့တော့မလိုဘူးလားလိုနေတယ်ဒုက္ခသစ္စာတရားတွေကပါလေတစ္ဆက်တမျိုးသောအချက်ဖြင့်တည်နေတဲ့ခန္ဓာငါးပါးအစုအဖို့သမုဒယသစ္စာတရားတွေကကြောင်းကျိုးဆက်ပရိစ္ဆာသမုပ္ပါသဘောတရားဒီနှစ်ခုကိုတော့စနစ်တကျအတိတ်နာကပိဿုပံကာလ၃ပါးလုံးမှာဂွင်းဆက်ပြီးချုပ်ထားတတ်ပြီးဖြစ်ဖို့တော့မလိုဘူးလားလိုအပ်နေတယ်ဒီဝိရကဥပဒနာဉာဏ်နဲ့ပြည့်စုံခြင်းနဲ့ဆိုရင်နော်ကဲနိရောဓဥပတိပတိပိဧတိဝနယောဟောနိရောဓနုပါတိပုံမှန်လည်းဤလိုပါပဲအဲဒီတော့ခယနိရောဓသစ္ဆန္ဒနိရောဓနိရောဓအမျိုးပဲပေါ့သင်္ခါရတရားတို့ရဲ့ခန္ဓာမဲ့ဆက်တည်းတည်းပြည့်နေတဲ့ဘင်းကိုအာယုံယူပြီးတော့အဖမှန်အထက်တဲ့လက္ခဏာရဲ့သုံးတန်တင်ပြီးရှုပွားနေတဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာရာဂသည်တင်္ခါအဖြစ်ချုပ်တယ်တင်္ခါအဖြစ်ချုပ်နေတဲ့အတွက်ထိုဝိပဿနာဉာဏ်ကိုနိရောဓအနုပါခေယနိရောဓအနုပါဒနာဉာဏ်လို့ဒီလိုလည်းခေါ်တယ်နော်အိဇန္ဒနိရောဓဆိုတာကတော့နိဗ္ဗာန်ပဲအိဇန္ဒနိရောဓနိဗ္ဗာန်ဆိုတာကနိဗ္ဗာန်ကိုအာယုံယူပြီးတော့မဲ့ဉာဏ်ကကိလေသာကိုသမုဒ္ဒေတဲ့အဖြစ်အကျွတ်မဲ့ပယ်တတ်ဒါကြောင့်နိဗ္ဗာန်ဒီအိဇန္ဒနိရောဓအမြည်ရအိဇန္ဒနိရောဓအမြည်ရတဲ့နိဗ္ဗာန်ကိုအာယုံယူပြီးတော့နေတဲ့မဲ့ဉာဏ်ဟာလေအိဇန္ဒနိရောဓနုပါဒနာအမြည်ရအဲကြောင့်ခရနိရောဓဥပဒနာရဲ့အစ္ဆန္ဒနိရောဓဥပဒနာရဲ့ထိုအနုပါဒနာညာနပါးနှင့်ပြည့်စုံပြီးတော့အသက်ရှုနေပါလို့ဒီလိုဖျားခြင်းကတိုက်တွန်းတယ်နော်ဝိရာကလည်းအတူတူပဲကဲနောက်တစ်ခုပဋိနေတကဥပတိပဋိနေတကသဘောကိုအဖမှန်ထက်ထရှုလေရှိသည်ဖြစ်၍အတ္တသိတ္တမိဝင်လေကိုဖြစ်စေရဣတိဤသောသိခတိခြင်းဤပတိနေတကံဥပတိပတိနေတကသဘောကိုအဖမှန်ထက်ထရှုလေရှိသည်ဖြစ်ပေပတ္တသိတ္တမိထွက်လေကိုဖြစ်စဉ်အိတိဤသောသိခတိခြင်းဤဘာလဲနားလဲခြင်းမနားလဲနော်နားမလဲတဲ့ပုဂ္ဂိုလ်တွေအတွက်တူတူပေါ့ဆက်ပြီးဘာသာပြန်ရင်ပတိနေတကံဥပတိသင်္ခါရတရားတို့၏ပြည့်ချင်းပင်နှင့်ရာဂကိုတဖန်ဆွံ့လို့ရနိဗ္ဗာန်ကိုအဖမှန်ထက်ထရှုလေရှိသည်ဖြစ်ပေအတ္တတိတ်တမြေဝင်လေကိုဖြစ်เสียရဣတိဤသို့တိခတိခြင်းဤပတိနေတကံဥပါတိသင်္ခါရတရားတို့၏ပြည့်ချင်းပင်နှင့်ရာဂကိုတဖန်ဆွံ့လို့ရအတ္တင်္ဂတ္တနိဗ္ဗာန်ကိုအဖမှန်ထက်ထရှုလေရှိသည်ဖြစ်ပေပတ္တတိတ်တမြေထွက်လေကိုဖြစ်เสียရဣတိဤသို့တိခတိခြင်းဤဒီလိုညွှန်ကြားထားနော်
ဒီတော့ဒီပြိနေတဲ့ကဆိုတဲ့သဘောနဲ့ပတ်သက်ပြီးတော့အထက်ကရာဆရာတော်ကနှစ်နည်းရှင်းထားတယ်နော်ပြိနေတဲ့ကံဥပါတိတိအိထာပိတွေ့ပြိနေတဲ့ကပရိစ္ဆာကပြိနေတဲ့ကောသပက္ခန္ဒနာပြိနေတဲ့ကောသပြိနေတဲ့ကနှစ်မျိုးရှိတယ်ပရိစ္ဆာကပြိနေတဲ့ကရပက္ခန္ဒနာပြိနေတဲ့ကရသွန့်လွတ်တဲ့ပြိနေတဲ့ကကတစ်မျိုးပြေးဝင်သွားတဲ့ပြိနေတဲ့ကကတစ်မျိုးလို့ဆိုလို့နော်ပရိစ္ဆာကပฏิနိဒေကနဲ့ပက္ခန္ဒနာပฏิနိဒေကဆိုပြီးပฏิနိဒေကဘယ်နှမျိုးရှိလဲနှမျိုးအဲ့ဒီမှာပရိစ္ဆာကပฏิနိဒေကနဲ့ပက္ခန္ဒနာပฏิနိဒေကနိဗ္ဗာန်ကိုအထက်ကရာဆရာတော်ကထပ်ပြီးရှင်းထားတယ်ဝိပဒနာဟိတရင်ကဝတေနတတ္တိခန္ဓာပိသင်္ခါရဟိကိလေသေပရိစ္ဆေဆတိသင်္ခတာတောသတ္တနိနာသတ္တပိပရိတေနိဗ္ဗာန်ေတန်နိနာဒါယပက္ခတေပက္ခန္တတိတိပရိစ္ဆာကပရိနိဒေကောစီဝပက္ခန္တနာပရိနိဒေကောသတိဩသတိဝိပဒနာညာဟာပရိစ္ဆာကပရိနိဒေကလည်းအမိရတယ်ပက္ခန္တနာပရိနိဒေကလည်းအမိရတယ်အမိဘယ်နှမျိုးရလဲနှမျိုးမဲ့ညာဟာလည်းအလားတူပဲပရိစ္ဆာကပရိနိဒေကလည်းအမိရတယ်ပက္ခန္တနာပရိနိဒေကလည်းအမိရတယ်နှမျိုးပဲရတယ်ဘယ်လိုရတယ်လဲလို့မေးရင်ဝိပဒနာတိတရင်ကအဖြင့်ကိလေသာတွေကိုပယ်စွန့်တယ်ကိလေသာတွေကိုပယ်စွန့်တဲ့အခါကျတော့ဥစဉ်တို့ဝိပဒနာဉာဏ်ကခန္ဓာကအထွတ်အထိပ်သင်္ခါရတရားတို့ရဲ့ပြည့်ချင်းဘင်းကိုအဖမှန်ထက်တာရှုနေတယ်သင်္ခါရတရားတို့ရဲ့ပြည့်ချင်းဘင်းကိုအဖမှန်ထက်တာရှုနေတဲ့အချိန်ခါမှာသင်္ခါရတရားတို့ရဲ့ပြည့်ချင်းဘင်းကိုအဖမှန်ထက်တာရှုနေတဲ့အချိန်ခါမှာတရင်ကအဖြင့်ကိလေသာတွေကိုဒီဝိပဒနာဉာဏ်ကပဲစွန့်နေအဲ့ဒီလိုသင်္ခါရတရားတွေပြည့်ချင်းဘင်းကိုအဖမှန်တတ်တာအာရုံယူပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တင်ပြီးရှုဖတ်သုံးဓာတ်နေတဲ့အပိုင်းမှာတရင်ကအဖြစ်ကိလေသာတွေကိုပယ်လိုက်တဲ့အတွက်ကိလေသာရှိမှကိလေသာအဖို့တည်းရမှအကျိုးပေးခွင့်ရနိုင်တဲ့ကံဒီကိုလည်းတရင်ကအဖြစ်ပယ်စွန့်နေပြီးနေတယ်ကံကိုပယ်စွန့်လိုက်တဲ့အတွက်ကံနဲ့ကိလေသာကိုအဘိသင်္ခါရတရားလို့ခေါ်ပါတယ်နော်ဘဝတစ်ခုကိုဖြစ်ပေါ်အောင်ပြုပြင်ဖန်တီးပေးနေတဲ့တကယ့်ဖန်ဆင်းခြင်းတွေဖြစ်လို့သူတို့ကိုအဘိသင်္ခါရတရားကံနဲ့ကိလေသာပရိစ္ဆေသမုပ္ပါဒီနဲ့ပြောရင်တော့ဘဝိဇ္ဇာတဏှာဥပါဒံသင်္ခါရကံပဲဒီအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုတဲ့ဒီတရား၅ခုဒီအဘိသင်္ခါရတရားဘဝတခုသို့မဟုတ်ဘဝလိုအမြင်ရနေတဲ့ယုံနာနှစ်ပါးဖြစ်ပေါ်လာအောင်ပြုပြင်ဖန်တီးပေးနေတဲ့ခန်းစင်းရှင်တွေဖြစ်တယ်။ဒါကြောင့်သူတို့ကိုအဘိသင်္ခါရတရားလို့ခေါ်တယ်နော်။ဒါပေမဲ့တကယ်ပြုပြင်ပေးနေတာကတော့ကံကပြုပြင်ပေးတာပဲ။အဝိဇ္ဇာတဏဥပါဒံတို့ကကံကိုဘေးကနေဆံရံပေးထားတယ်နော်။ဒါကြောင့်အဘိသင်္ခါရတရားတွေအမြင်ရနေတဲ့ကံကိုလည်းသူကတတင်းကအဖြစ်စွန့်တယ်ကိလေသာကိုလည်းတရင်ကအဖြစ်စွန့်တယ်အဘိသင်္ခါရအမြင်ရနေတဲ့ကံကိုလည်းတရင်ကအဖြစ်စွန့်တယ်ကံနဲ့ကိလေသာကိုတရင်ကအဖြစ်စွန့်လိုက်တဲ့အတွက်ကံကိလေသာဒီရှိမှဖြစ်ပေါ်လာနိုင်တဲ့စွန့်အားရှိတဲ့ခန္ဓာ၅ပါးကိုလည်းတရင်ကအဖြစ်စွန့်ပြီးဖြစ်မသွားဘူးလားဖြစ်သွားတယ်ဒါကြောင့်ခန္ဓာတရင်ကဝတေနတန်တိန်ခန္ဓာပင်ခန္ဓာဘိသင်္ခါရေဟိကိလေသေပရိစ္ဆေသတိတရင်ကအဖြစ်ခန္ဓာအဘိသင်္ခါရတရားတွေနဲ့တကွာကိရိတာတွေကိုဝိပဿနာဉာဏ်ကစွန့်ရတာပါလို့ဒီလိုရှင်းတယ်နော်စွန့်တဲ့အတွက်သူကဘာလဲပရိစ္ဆာကပฏิနိစ္စကအမိရတယ်တရင်ကအဖြင့်ခန္ဓာနှစ်ခန္ဓာရဲ့အဘိသင်္ခါရတရားရဲ့ကိရိတာရဲ့ပေါ့ခန္ဓာအဘိသင်္ခါရတရားတွေနဲ့တကွာကိရိတာတွေကိုတရင်ကအဖြင့်ပယ်စွန့်နေလို့ဝိပဿနာဉာဏ်ဒီပရိစ္ဆာကပฏิနိစ္စကအမိရတယ်နောက်တစ်ခုပက္ခန္ဒနာပฏิနိဒေကဘယ်လိုအမိရတယ်လို့ပြီးတော့သင်္ခတာဒောသာဒသနိနာသာတပိပရိတေနိဗ္ဗာန်ေတန်နိနာတာယပက္ခန္တတိတိပရိစ္ဆာကပက္ခန္ဒနာပฏิနိဒေကောသင်္ခတာဒောသာဒသနိနာယင်းချင်းကမှာသင်္ခတာအမိရနေတဲ့ယုံနာကြောင့်ကျိုးသင်္ခါရတရားစုတွေရဲ့ပြည့်ချင်းပင်ပေါ့ဒီအပြစ်ကိုမြင်နေတယ်တနည်းအားဖြင့်အနိစ္စဆိုတဲ့အပြစ်ဒုက္ခဆိုတဲ့အပြစ်အနတ္တဆိုတဲ့အပြစ်တွေကိုသူကမြင်နေတယ်ပြိုပြိုပြက်ပြက်နေတဲ့ဂုံဂုံသွားတဲ့သဘောကအနိစ္စပြိုပြိုပြက်ပြက်နေလို့ကြောက်လန့်ဖယ်ကောင်းတဲ့အခြင်းအရာကဒုက္ခမပြည့်စုံပဲအခြေခဲအခိုင်အမာအနှစ်သာရအဖြစ်တည်နေတဲ့အတ္တမရှိတဲ့သဘောကအနတ္တဒီအနိစ္စဆိုတဲ့အဖြစ်
ဒုက္ခဆိုတဲ့အပြစ်အနတ္တဆိုတဲ့အပြစ်ဒီအပြစ်တွေကိုသူကကောင်းဆုံးမြင်နေတယ်မြင်နေတဲ့အတွက်တပိပရိတ္တနိဗ္ဗာန်တဏိဏတယဘက်ခံတည်းဒီခန္ဓာတရားတို့ရဲ့ကြောင်းမြန်ဖြစ်တဲ့ကြောင်းမြန်ဆိုတာကသင်္ခါရတရားတွေကအနိစ္စအတ္တင်္ဂရတအငိဋ္ဌနိဗ္ဗာန်ကနိစ္စထာဝရတည်နေတယ်သင်္ခါရတရားတွေကဒုက္ခအတ္တင်္ဂရတအငိဋ္ဌနိဗ္ဗာန်ကဒုက္ခဧကန္တဒုက္ခနော်ဒုက္ခဖြစ်နေနေမှရောချက်နေတာအရှိဘူးဒါကြောင့်ဒီသင်္ခါရတရားတွေနဲ့ဆက်ထိုက်တိုင်းဆန့်ကျင်ဘက်ဖြစ်တယ်ထိုက်တိုင်းဆန့်ကျင်ဘက်ဖြစ်တဲ့ဒီနိဗ္ဗာန်ဘက်တော့စိတ်ကပြေးပြီးတော့ဝင်နေပြီညွတ်ကန်းဆိုင်နေပြီညွတ်ကန်းပြန်ပြီးတော့ပြေးနေတယ်ဒီလိုညွတ်ကန်းဆိုင်ပြီးပြေးနေတဲ့အတွက်ကြောင့်ဝိပဿနာတိပတ်ခန္ဓာနဲ့ပရိနိဒ္ဓကလည်းအမြင်ရတယ်ပရိစ္ဆာကပရိနိဒ္ဓကပတ်ခန္ဓာနဲ့ပရိနိဒ္ဓကအမြင်နှမျိုးရဒီတော့မိမိကမဉ္ဇဉ်ကိုမဆိုင်သေးဘူးဆိုရင်တော့ပရိစ္ဆာကပဋိနိဒေကနဲ့ပက္ခန္ဒနာပဋိနိဒေကအမိရတဲ့ဝိပဿနာဉာဏ်နဲ့ပြည့်စုံအောင်ကြိုးစားရနော်ဝိပဿနာဉာဏ်နဲ့ပြည့်စုံနေပြီဆိုလို့ရှိရင်တော့ထိုဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ဟာပရိစ္ဆာကပဋိနိဒေကပက္ခန္ဒနာပဋိနိဒေကနှစ်မျိုးနဲ့မိမိကပြည့်စုံနေပြီလို့မပြောနိုင်ဘူးလားပြောနိုင်တယ်အဲ့ဒီလိုပြည့်စုံပြီးတော့အသက်ရှုနေပါပရိစ္ဆာကပရိနိဒ္ဓကပက္ခန္ဒနာပရိနိဒ္ဓကလို့ခေါ်ဆိုအပ်တဲ့ပရိနိဒ္ဓကနှမျိုးနဲ့ပြည့်စုံပြီးတော့အသက်ရှူနေပါတနည်းအားဖြင့်တော့ဘာဆိုလိုတာလဲသင်္ခါရတရားတွေရဲ့ပြည့်ချင်းဘင်းကိုအဘမအတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုပြီးအသက်ရှူနေပါလို့ဒီလိုပြောလိုတာပါပဲနော်ကဲမဉ္ဇဉ်သွားကြရအောင်မေဃောသမုစေတဝတိဏတတ္တိခန္ဓာဖြင့်သင်္ခါရဟိပြည့်လေတဲ့ပရိစ္ဆာစေတိအာရမဏကရဏေနသနိဗ္ဗာန်ေပက္ခန္တတိတိပရိစ္ဆကပရိနိဒ္ဓကောစီဝပက္ခန္တနာပရိနိဒ္ဓကောတိသဥစ္စတိမဉ္ဇဉ်ကြတော့သမုစေတအဖြင့်ခန္ဓာအဖြစ်သင်္ခါရတရားတွေနဲ့တကွကိရိတာတွေကိုပယ်စွန့်မဉ္ဇဉ်ကကိရိတာကိုပယ်စွန့်တယ်ဆိုတော့အကျွမ်းမဲ့ပယ်တတ်လိုက်တာအကျွမ်းမဲ့ပယ်တတ်တယ်ဆိုတော့နောက်တတ်တဖန်ဖြစ်ပေါ်မှုလုံးလုံးမရှိတော့ဘူးနောင်တဖန်မဖြစ်တော့ချုပ်ချင်းဖြင့်မဉ္ဇဉ်ကချုပ်အောင်ကိလေသာကိုပယ်လိုက်အဲဒီကိလေသာကိုပယ်လိုက်တဲ့အတွက်ကိလေသာရှိမှအကျိုးပေးခွင့်ရတဲ့ရနိုင်တဲ့အဘိသင်္ခါရတရားတွေကံဒီလေပယ်ပြီးဖြစ်သွားတယ်ကံကိလေသာကုံသွားတဲ့အတွက်ကံကိလေသာကြောင့်ဖြစ်မဲ့ခန္ဓာတွေလည်းပယ်ပြီးဖြစ်သွားတယ်ဒါကြောင့်ခန္ဓာနဲ့တကွခန္ဓာအဘိသင်္ခါရတရားတွေနဲ့တကွကိလေသာတွေကိုအရိယာမေတ္တရကအကျိုးမဲ့ပယ်တတ်တဲ့အတွက်ပရိစ္ဆာကပရိနိဒ္ဓကခေါ်တယ်သူကလုံးလုံးကိုစွန့်လိုက်။နောက်တစ်ခုနိဗ္ဗာန်ကိုအာယုံပြုတ်ပြီးတော့နိဗ္ဗာန်ဘက်ကိုပြေးဝင်သွားတဲ့အတွက်ကြောင့်လည်းပက္ခန္ဒနာပရိနိဒ္ဓကလို့ခေါ်တယ်။ဒါကြောင့်အရိယာမတရားဒီပရိစ္ဆာကပရိနိဒ္ဓကပက္ခန္ဒနာပရိနိဒ္ဓကအမြင်နှမျိုးရတယ်။အဲ့ဒီပရိစ္ဆာကပရိနိဒ္ဓကပက္ခန္ဒနာပရိနိဒ္ဓကခေါ်တဲ့ပရိနိဒ္ဓကဉာဏ်နှမျိုးနဲ့ပြည့်စုံပြီးတော့အသက်ရှူနေပါလို့ဒီလိုဘုရားကတိုက်တွန်းတယ်။ပြီးတော့ဘာဆိုလိုတာလဲနိဗ္ဗာန်ကိုအာယုံယူပြီးတော့အသက်ရှင်နေသမ်းပါအဲဒီလိုအာယုံယူတာရိုးရိုးတော့မဟုတ်ဘူးဒီအာယုံယူနေတဲ့မဉ္ဇဉ်မှာကိလေသာကိုလုံးလုံးကံကိလေသာခန္ဓာတွေကိုလုံးလုံးပယ်စွန့်နိုင်တဲ့စွမ်းအားတွေရှိတယ်အဲဒီစွမ်းအားရှိတဲ့မဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုအာယုံယူပြီးတော့အသက်ရှင်နေပါလို့ဒီလိုဖျားခြင်းကတိုက်တွန်းထားတာဒါရိုးရိုးစကားပြောခြင်းနော်ကဲအနုပါဒနာဘယ်နှခုရှိလဲ၄ခုအဲဒီမှာ၄ခုဆိုတာကခုနကအနိစ္စအနုပါဒနာရဲ့ဝိရာဂ ानु ပါဒနာ နိရောဓ ानु ပါဒနာ ပဋိနိဒ္ဓက ानु ပါဒနာ ဒါသရုတ်ထအစုတ်ကနော်။ ဥပယံမိပါဏပရိမာပရိမာဉာဏနာအနုအနုပါဒနာတော့အနုပါဒနာတိဩသတိ။နှစ်ပါးစုံအဲဒီတော့ပရိစ္ဆာကပရိနိဒ္ဓကနဲ့ပက္ခန္ဒနာပရိနိဒ္ဓကနှစ်ခုကဘာပြောတာလဲလို့မြင်တော့ဥပယံမိပါဏပရိမာပရိမာဉာဏနာအနုအနုပါဒနာတော့အနုပါဒနာတိဩသတိ။နှစ်ခုလုံးကရှေ့ရှေ့ဉာဏ်ကိုထက်ခါထက်ခါပြန်ပြီးတော့ရှုနေလို့အနုပါဒနာလို့ခေါ်နေတာဒီတော့ရှုနေတဲ့ဝိပဿနာဉာဏ်ကိုလည်းတဖန်ပြန်ပြီးတော့မရှုရဘူးလားရှုရမယ်ဒါကြောင့်ဟောဘက်ကဝိတ္တတိမေအထက်ကရာဒုတိယတော်ဘင်ကဉာဏ်ပိုင်းကြတော့ရှေ့ရှေ့အထက်ကရာဆရာတော်တို့ရဲ့တပ်မှချက်ကိုအထက်ကရာဆရာတော်ကဘယ်လိုပြောလဲဉာဏ်တင်းစာဉာဏ်နင်းစာဥပောပိဝိပတတိဉာဏ်တလို့ခေါ်ဆိုအပ်တဲ့ဒုက္ခတစ္ဆာတရားသမုဒိယတစ္ဆာတရားသိအပ်တဲ့တရားနော်ဝိပဿနာဉာဏ်ဖြင့်ထွန်းထွန်းသိရတဲ့တရားတွေကညာတ္တဒုက္ခတစ္ဆာတရားနဲ့သမုဒိယတစ္ဆာတရားအဲ့ဒီညာတ္တအမိရနေတဲ့ဒုက္ခတစ္ဆာတရားသမုဒိယတစ္ဆာတရားတွေကိုလည်းဝိပဿနာရှုရမယ်
ညာနာလို့ခေါ်တဲ့ဒီဒုက္ခသစ္စာတရားတို့ရတဲ့သစ္စာတရားတွေကိုဝိပဿနာရှုနေတဲ့ဉာဏ်ကိုလည်းတဖန်ပြန်ပြီးတော့ဝိပဿနာရှုပါဆိုပြီးဒီလိုညွှန်ပြထားအဲဒီတော့ဒီနေရာမှာကဒီအနုပါဒနာဘယ်ရောက်လာတော့ဒီပရိနိဗ္ဗာန်အနုပါဒနာနဲ့ပက္ခံပရိနိဗ္ဗာန်အနုပါဒနာဆိုတာကတော့ခေါနကဝိပဿနာဉာဏ်ကိုတဖန်ပြန်ပြီးတော့ဝိပဿနာရှုဖို့ဖြစ်ခြင်းညွှန်ပြနေတယ်ဒီလိုမှတ်ပါနော
Bodan, ho. Yes, the daughter, the dog, go, Piazini, daughter, we brother, and Yanika, as long as he's only honey, eh? No? Daughter, we brother, and Yanika, Langa, if you're horrible. Daughter, we brother, and Yanika, Langa, Zan and Yaripala. Mababu, no? Good, you go, Zanya, Labi, Anabana, Zanya, be the Bohu, Zan and Yan, Zanya, be a fit, you get it out, and see on the case of Bimla. Mabibu. He's not as little guy, of Yasina. Loda, we burden our within a we burden at the Azamia Dima Honey. No? You know, we burden at the Azamia Honey, the Azama Zama Babu, the Lugulida of Pahuno. Zama Junjan needed it, then Karan Yadigo, but Dima, we burden at you, Yasina Honey. Papilole? We burden as Raga. A load on the Yodia Nandialo, Koso Ade, Kanangabago. Bring up, bring up, don't you feel, bring up, don't you feel, bring up, don't you Long and green, she bad, no? Tanya, putting money banadini, the matta we burden out what they not. She's the doga, don't go to the matta we burden at Langa for. Good is Roda Drogagaro. Doda we burden at Yanika Langa for. Langa cum, yes, of your bombatawla, bombatta. Tanya, Anabana should have bogo the Junjan needed a beginning guy, then Kara Amiya needed. Zan and Yadima, the bad Jan needed, you know, the bad, then Kara Jadi for we burden at you, Malamshuaula. ชัวร์มั้ยไอ้สีกันน่ะถ้านั้นจะจุดจริงๆแล้วถ้าพูดดูอ่ะอานาปานะลงงานควรก็อลุขควรวินโนมะยอกิตรอกองสิวิปัสสนาเป็นยอกได้อาชิงคามามีมีก็เบ้บงเบ้บันเป็นนี่ล่ะอาภิเบ้เตียดิก็วิปัสสนาเสร็จแล้วมีชัวร์ต้องตัดยะมั้ยโสดิอัจฉะโกจะนั่นน่ะจีปั้นๆในๆจีเส้นๆเล็งๆจีตีขาไปဖြစ်ผมไม่รู้ล่ะโหลอันนี้แหละเนาะถ้าจ้ะ เอวนสะดุงนันสะดุกะสะดุงนันสะดุกะนะวะเตนะตัลละตะอุทุกะยะอานาปานะตะติยะภาวนาเวทีตัพพะสะดุกะ 4 Eondola da Utu Vadina Zabana, a young Anabana daddy, Mahabala Hodi, Mahani Danda. Zed Jamio da Dia Utu Gini, the Anabana daddy, Bavana Gadale, Mahabala, Mahani Danda, Gija Pompio Yamede, a Joe Zedi, Sinivare. Zed Jamio da Utu Dovi, Mabizone, Anabana, Longangu, Chicken Resolution. Gija Pompio Yamede, a Joe Zedi, Sinibamala. မရှိနိုင်ဘူးเนาะဒါကြောင့်တစ်ဆက်ချက်မျိုးတော့အချင်းအားဖြင့်ပြည့်စုံအောင်အာနာပါဏလုပ်ငန်းခွင့်ကိုအလုပ်လုပ်တာပို့တော့လိုနေပြီအဲကောင်းပြီတပည့်တော်တို့ကဒီအာနာပါဏလုပ်ငန်းခွင့်ကိုမှာဖျားရှင်ဟောကြားတဲ့အတိုင်းတစ်ဆက်ချက်မျိုးတော့အချင်းအားတို့ဖြင့်ပြည့်စုံအောင်လုပ်ငန်းခွင့်လုပ်ချင်ပါတယ်ဆိုလို့ရှိရင်ဘာကိုခံရတော့မလဲတလောတော့ငါတော့ပြောခဲ့ပြီးပါပြီเนาะခုဝိပဿနာကုတော့မယ်ဆိ
ဒီကြောင့်လေးကိုအကျဉ်းချုပ်ဖွင့်ထားတယ်။တသဗ္ဗနာဣမေတံဒီကံဝအတ္တတံတောဒီကံအတ္တတာမိတိပသနာတိရတံဝအတ္တတံတောရတံအတ္တတာမိတိပသနာတိ။သဗ္ဗကာယပရိသဝေတိအတ္တတိတံမိတိဒုက္ခတိသဗ္ဗကာယပရိသဝေတိပတ္တတိတံမိတိဒုက္ခတိ။ပတံဗယံကာယသင်္ခါရံအတ္တတိတံမိတိဒုက္ခတိပသံဗယံကာယသင်္ခါရံပတ္တတိတံမိတိဒုက္ခတိ။ပထမစတုကလေးခုဟောလိုက်။အရှိယအတုယအစအလယ်ဆုံးယ။ ငြင်းအောင်ကျင့်လိုက်ရဆိုပြီးတော့ပထမစတုကလေးခုနော်အဲ့ဒီစတုကလေးခုမှာဘာဖြစ်လဲအေဝံဟုတ်တာနအတ္တတပဒတာနံဝတိနဒိက္ခတောအတ္တတပဒတာအနိမိတ်္တိသတ္တရိဇာနာနိဥပိသန္တိဒီလိုဖျားဟောထားတဲ့အတဲ့အတ္တတပဒတာဒီအစအဖြစ်အရှင်အတုအစလည်းအဆုံးငြင်းအောင်ကျင့်ခြင်းဆိုတဲ့ကျင့်စဉ်အတန်ကျင့်လိုက်တဲ့အချိန်ခါမှာ
Adada, badada, nimate, zadari, zanani, obizandi, adada, badada, name, willy dwelly, namego, ayon, you beat, zanleva, polavi, polo, johnny, yoga beat, no? Polavi, I think I get up. Kobogo, we bother a good old messenger, she was a follow-up, eh? Gozana, oh, they dova, adada, badadi, wa, breganadi, zanigani, wa, goto yogi, bogo, di zana, Zama hoti dawa taiwe adada badadewa adada badada dogo muli breganadi nyamshin bansha yu iwa denzi ii. Zanigani wa zainga dogo muli breganadi nyamshin bansha yu iwa denzi ii. Lungangwe naku. Adama mimi ya jade di anabana zangu bja wenzaya. Wenza bide chinga zama tala. Ta bide chinga jaro baluwa. Adada, badada, when it fully, Yodia Golesa, Daisy, and Daisyva. Bumho Zangari goes out, Daisy Gillet, Daisy. When it fully goes out, Daisy, and the daughter we got a Yanika Nanda do it. Zangari got his out, Daisy, and the Tomata Yanika. Did a Tomata Yanika Lampogo, Zangaga is out, Daisy Bido. Zangani, Gendron needed Zana Dambioda, Damalo, Cosu added. ဒီစီရတဲ့ဒီကိုပါဆက်လက်သိကြရတယ်။သိကြပြီတဲ့အခါကျတော့မှဒီဇန်တရားတို့ရဲ့ဇန်နံတရားတို့ရဲ့မြတ်ဖြစ်တဲ့ဘူတယဥပါဒယုတ်ကိုဆက်လက်ပြီးသိကြရမှာဖြစ်တယ်နော်။ဒါကြောင့်ဒီလုံငန်းခွင့်ကိုအထက်ကရာဆရာတော်ကဘယ်လိုဆက်ပြလဲ။ဒါထအတ္တတာပတ္တတာဂံမီကောဣမေအတ္တတာပတ္တတာဂိနေတိတာဝုထောနေတိတာဝုထုနာမဂရဇာကာယောဂရဇာကာယောနာမဇဓာရီမဟာဘူတာနိဥပါဒါရူပိသတိ။ အတ္တတာပတ္တတာဝင်လေထွက်လေကနေစပြီးတော့ဒိဋ္ဌိဝိသုဒ္ဓိသက္ကံ၉မှာဆိုရင်ပေါ့အဲ့ဒီပုဂ္ဂိုလ်ကတနည်းအားဖြင့်တော့ယုတ်ကမထံကနေစပြီးတော့ဒိဋ္ဌိဝိသုဒ္ဓိသက္ကံ၉ခြင်းနဲ့ဆိုရင်ဘုပ္ပုဂ္ဂိုလ်ကဘာပုဂ္ဂိုလ်လို့ခေါ်လဲအတ္တတာပတ္တတာကာမိကပုဂ္ဂိုလ်ခေါ်တယ်ဒါတော့ရပြီးသားပဲယုတ်ကဇံရထားတဲ့အတွက်စိတ်ထားကစနေတယ်ယုတ်ကစသိသိခြင်းလည်းရတယ် ယုတ်ကစသိသိခြင်းတဲ့ပုဂ္ဂိုလ်ကိုအတ္တတာပတ္တတာကာမိကပုဂ္ဂိုလ်ကိုခေါ်တယ်သူအတ္တတာပတ္တတာကာမိကပုဂ္ဂိုလ်ကဘာလို့လဲဣမေအတ္တတာပတ္တတာဂိဟေတိတာဒီအတ္တတာပတ္တတာခေါ်တဲ့ဝင်လေထွက်လေတွေဟာဘာကိုမှီဖြစ်နေတယ်စူးစမ်းခြင်းကြည့်စူးစမ်းခြင်းကြည့်လိုက်တော့ဝုထုံနေတိတာဝုထုကိုမှီပြီးဖြစ်နေတယ်ဝုထုဆိုတာကဘာလဲဝုထုနာမကရဇဂါယောဝုထုဝုထုဆိုတာကရဇဂါယပြောတာ ဘာလဲကရဇဂါယကရဇဂါယောနမသတ္တရိမဟာဘုဒ္ဓာနိဥပါဒါရူပင်သာတိအေဝံရူပံပရိက္ခဏာတိကရဇဂါယဆိုတာကတော့မဟာဘုဒ္ဓလေးပါးနဲ့ဓာလေးပါးကိုမှီတွယ်ပြီးဖြစ်ပေါ်နေတဲ့၂၄မျိုးသောဥပါဒယုတ်ကိုပြောတာပါဒီနေ့အတိုင်တို့ကယုတ်တွေကိုစသိသိနော်ဒါပထမသိသိတာကအတ္တတာပတ္တတာယုတ် အဲ့တော့အတ္တတာပတ္တတာယုတ်ကိုသိသိမဲ့ယောဂီပုဂ္ဂိုလ်ကအတ္တတာပတ္တတာမှာဒီသင်္ခါဖန်ပြီးဓာလေးပါးဆက်ရတယ်။ဓာလေးပါးဆက်လိုက်လို့ချင်းဒီပထမဒီဝင်လေထွက်လေခေါ်တဲ့လေကြောင်းလေးကိုမြင်အောင်ကြည့်လိုက်။ကြည့်ပြီးတဲ့အချိန်ကမှဒီလေကြောင်းကိုဖန်ပြီးဓာလေးပါးဆက်ကလအမှုန်လေးဖြစ်ပြီ။ကလအမှုန်လေးဖြစ်တဲ့အချိန်ကမှဒီကလအမှုန်လေးတွေကိုတတ်ခွဲမကြည့်ဘူးဒီအမှုန်လေးက။တမု
kalinya acing kama. Adan sura, adan lo korre, adan demyo pola. Adan lini pola itu, kugu. Tuh kugu itu yudya dini. Hari ya udah korre, nello engko video video bondi de si cerdik di jam sih. Hari si cerdik di dema bondi si dile bahar. Adan siumu gopi si dada si cerdik di dema bondi si dile bahar, udih si dile bajak. Hari itu. Yogi dulu orang kan, eri, wenle dua lego dengan bilik, cincang mah. Di wenle dua lego, bagus macam itu lelu, lanjut lagi cincang jarak. Tergolol macam ni, budia ubah dah lalu korre. Nasi sebab dah yogi ada, senja masih ke bu, soye, di wenle dua lego barom lah, macam ni bu. Nasib yang biasa juga itu, asal biasa dah lalu diwilai pelik ini tersaku niara. Hari mana nasib yang biasa juga selebih dekatin dia. Belalu dengan belalu, mana? Karena guma biasa dalih bahasa ya, faham? Karena biasa ni baru, no?
ကမ္မထာပိုင်းမှာကမ္မထာ40ရှိတယ်ဆိုတာမှန်ပြီမဲ့လို့ဝိပဿနာပိုင်းရောက်လာရင်ယုတ်ကမ္မထာနာကမ္မထာဆိုပြီးနှမျိုးသာရှိတယ်။ဒီနှမျိုးတဲ့ကယုတ်ကမ္မထာကိုဘုရားဟောရင်ဓကမ္မထာအကျဉ်းရှုပွားနေဓကမ္မထာအကျဉ်းရှုပွားနေနှစ်နည်းဂျနီနီနဲ့သာရှုပွားဖို့ဘုရားကဟောကြားထားတယ်။ဒါကြောင့်မိမိတို့ကဓကမ္မထာအကျဉ်းနည်းကြိုင်လဲအကျဉ်းနည်းပေါ့အကျဉ်းနည်းကြိုင်လဲအကျဉ်းနည်းပေါ့အကျဉ်းနည်းကတော့သံမီမာဒလိဘဆက်အမွင့်ဒလိဘဆက်စသဖြင့်42ခုထပ်တာကုသွားတာပေါ့နော်အကျဉ်းကြီးကတော့ဒီကလုံးကိုခြုံငုံပြီးတော့အသားကြအယောကြအရေကြအကျောကြညံတိဟုသောလက်သွင်းပြီးတော့ဒလီဘဆက်ရအောင်နော်ကဲဒါကြောင့်အဲ့ဒီဒလီဘဆက်လိုက်ပြီဆိုတာနဲ့အမုံဖြစ်ပလားဆိုတော့မဖြစ်သေးပါဘူးနော်ဆိုတော့ပြီးတော့မှအရှုခက်ကိုတော့ဒီတန်ထပ်ပြောပါမယ်ရှင်းတဲ့ပုဂ္ဂိုလ်လည်းရှိကောင်းရှိမယ်အတိတ်ကပါရမီရင့်ကျက်နေတဲ့ပုဂ္ဂိုလ်များမဖြစ်သေးတဲ့ပုဂ္ဂိုလ်တွေလည်းရှိပါလိမ့်နော်ပြီးတော့ဒလီဘဖန်ဆက်လိုက်ရင်တော့အဲ့ဒီကလုံးမှာပထမအာဂတမြင်အောင်ဒီကလုံးအမုံမဖြစ်ခင်တော့ခဏကအကြည်တအကြည်ပြန်မှာအကတမြင်အောင်ဖန်ဆက်ရမှာပဲအဲ့ဒီအမုံလေးတွေကိုခြုံငုံပြီးတော့6ဌာန42ခုတတ်တာတက်ခွဲနိုင်လို့ရှိရင်တော့ရုပ်နဲ့ဆက်နဲ့ရှင်းပါရရှိမယ်ရုပ်တို့တွေပဲဆက်လက်သိကြီးနိုင်ပေါ့နော်ဒါကြောင့်အဲ့ဒီရုပ်နဲ့ဆက်ရှင်းပါကခဏကအတ္တတပတ္တတကိုခေါ်တဲ့ဝင်လေထွက်လို့ရထက်ထွက်လေတို့ရဲ့မိယာဝတ္ထုဖြစ်နေတယ်အဲ့ဒီဝတ္ထုဖြစ်တဲ့ရုပ်တရားတွေကိုညာနဲ့ပထမသိကြီးရသိသိပြီးတော့မှတတောတရာရမဏိဖတ်တာပိစမကိနမန္တိယောနမရူပံပရိကိတဝါဟောယုတ်တဲ့သိသိပြီးတဲ့အခါကျတော့မှရှေ့တဆင့်တက်ပြီးဒီပုဂ္ဂိုလ်ကဘာလို့ရမလဲတရာရမဏိဖတ်တာပိစမကိနမန္တိဒီယုတ်တရားကိုအာယုံယူပြီးဖြစ်ပေါ်နေတဲ့ဖတ်တာဝေရဏသိညာစေရဏဝိညာဉ်ခေါ်တဲ့ဖတ်တာပိစမကတရားတွေကိုသိသိပါအဲ့ဒီတရားတွေကိုနန္တရားလို့သိသိရဖန္တာပိစမကတရားဒီထဲမှာဖန္တာနဲ့စေရနာကသင်္ခါရခန္ဓာတရားဖြစ်ပါတယ်သင်္ခါရခန္ဓာတရားစုဒီထဲကဖန္တာနဲ့စေရနာကိုသယုတ်ထုတ်ပြီးဟောလိုက်ရင်သင်္ခါရခန္ဓာချင်းတူညီနေတဲ့လက္ခဏာချင်းတူညီနေတဲ့ဉာဏ်စရတိတ်တွေလည်းအလုံးအကျုံးဝင်တယ်လို့ဒီကဆရာတော်ကရှင်းထားပါတယ်နော်ဒါကြောင့်ဥစဉ်လို့ဖန္တာပိစမကတရားဆိုတော့လေဖန္တာပိစမကဥဆောင်နေတဲ့သိတဲ့ခဏတိုင်းရှိတဲ့ခဏတိုင်းမှာပါရှိနေတဲ့စိတ်ရှိတဲ့တမ်းပြုတ်ပြားအလုံးကိုရှုရမယ်လို့ဆိုလိုပါတယ်နော်ကဲဒီတော့အဲ့ဒီနန္တရားတွေကိုရှုတဲ့အပိုင်းမှာဘယ်နန္တရားကိုရှုမလဲလို့မေးတော့ဒါရရမဏိဖတ်တာပိစမကိဆိုတော့ယုတ်တရားကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားကိုစအရှုခိုင်းတယ်။ဘာကြောင့်လဲ?အာထုဇ္ဇယောဂီပုဂ္ဂိုလ်ရင်းအဖို့မှာနန္တရားကိုအာယုံယူပြီးဖြစ်ပေါ်တဲ့နန္တရားကိုစရှုရင်အရှုဟခက်တယ်၊သိကြီးရသိခက်တယ်ဒါကြောင့်ယုတ်တရားကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားကနေစသိသိဖို့ရအထက်ကရမကညွန်ကြက်ချက်ပေးတယ်။နောက်ပိုင်းမိမိကဝိပဿနာဉာဏ်လေးကရင့်ကျက်သွားပြီဆိုရင်တော့ခொနကပြောခဲ့တဲ့အတိုင်းပဲညာတင်းစညာနည်းစဥဘောပိဝိပဿတိညာတအမိရတဲ့တရားညာနာအမိရတဲ့တရားဝိပဿနာဉာဏ်ဒီကိုလည်းတဖန်ပြန်ပြီးဝိပဿနာရှိပါမှာပဲနော်။ဒါကြောင့်ဉာဏ်ရင့်ကျက်တဲ့အပိုင်းကြရင်တော့နန္တရားကိုအာယုံယူပြီးတော့လည်းနောက်ထပ်နန္တရားတွေဖြစ်တယ်ဖြစ်တဲ့နန္တရားတွေကိုလည်းထပ်ပြီးဝိပဿနာရှုနိုင်ပါတယ်ကိုကဉာဏ်ညွတဲ့အပိုင်းပြောနေတယ်နော်ကဲနန္တရားတွေကိုသိသိပြီးတော့ဘာလုပ်မလဲအေဝဏ္ဏမရူပံပရိကိတဝနာယုတ်ကိုသိသိပြီးတဲ့အခါကျတော့တတပစ္စယံပရိယေတင်တော်ဒီနာယုတ်ရဲ့အကြောင်းကိုသိတဲ့ရှားဖွေရရှားဖွေပြီးတဲ့အခါကျတော့မှဘာလုပ်မလဲအဝိဇ္ဇာတိပရိစ္ဆသမုပ္ပါဒံထိတ်တဝဟောအဝိဇ္ဇာတိပဋိစ္စသမုပ္ပါဒံဒိဋ္ဌောအကြောင်းတရားတွေကိုလိုက်ပြီးရှင်းပြလိုက်တဲ့အခါအဝိဇ္ဇာအစရှိတဲ့အကြောင်းကျိုးဆက်ပဋိစ္စသမုပ္ပါဒသဘောတရားတွေကိုသွားပြီးမြင်ပြီးမြင်နေစရကဘာဖြစ်လို့မြင်တာလဲ။ဟမ်?ရှုလို့မြင်တာပါ။အလကားထိုင်နေရင်မြင်မလား။မမြင်ပါဘူး။အလကားထိုင်နေရင်လည်းမြင်ရမယ်ဆိုရင်တော့တရားထိုင်ဖို့တော့လိုပါသေးလား။မလိုတော့ဘူး။သူကပရိယေတင်တော်ဆိုပြီးတော့နော်။တတပစ္စယံပရိယေတင်တော်သူရဲ့အကြောင်းကိုလိုက်ပြီးရှားဖွေရတယ်။ရှားဖွေတဲ့အခါကျတော့မှအဝိဇ္ဇာအစရှိတဲ့အကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါဒ်ဘောတရားတွေကိုဉာဏ်နဲ့မြင်ပြီးမြင်တဲ့အခါကျတော့မှဝိဇ္ဇာပိစ္ဆယုပ္ပန္နဓမ္မအမတ္တအမိဝေတံယညောတတဝပုဂ္ဂလောဝနတ္ထိ။ဩအကြောင်းတရားနဲ့အကျိုးတရားတက်တက်ပဲရှိပါလား။ယောက်ျားမိမအကြောင်းတရားအကျိုးတရားမှအခြားတစ်ပါးဖြစ်တဲ့ယောက်ျားမိမပုဂ္ဂိုလ်တ္တဝလူနာမြမအခန်းကြီးတဲ့တတဝအခန်းကြီးခါတဲ့ပုဂ္ဂိုလ်တတဝဆိုတာမရှိပါလားလို့အဲ့ဒီမှာသူကအဋ္ဌဉာဏ်ပေါ်သွားတယ်ပေါ်သွားတဲ့အဲ့အတွက်ဘာဖြစ်လဲဝိဒိဏကင်ခေါ်ယုံမှားခြင်းနဲ့ကင်သွားတယ်ငါဒီအတိတ်ကဖြစ်ခဲ့တာဟုတ်မဟုတ်ပါမလားမဖြစ်ခဲ့မြန်ရှိလေမဖြစ်ခဲ့မြန်ရှိလေရော့ဒလားစသည်ဖြင့်သူလိုတိတော့ယုံမှားမှုတွေလည်းကင်သွားပါ
နောင်နာကမှလည်းလှမ်းပြီးရှုထားတဲ့အတွက်ဖြစ်မလားမဖြစ်ဘူးလားဆိုတဲ့ဒီပြဿနာတွေသံသရာတွေကျင်းသွားမှာပိဿုဘမှာလည်းယုံနာကြောင့်ကျုပ်ကိုစနစ်တကျရှုထားတဲ့အတွက်ပိဿုဘမှာလည်းဖြစ်တယ်လားမဖြစ်ဘူးလားဆိုတဲ့သံသရာတွေအလုံးကျင်းသွားမှာနော်ကျင်းသွားတဲ့အတွက်ဘာဖြစ်လဲဣစ္ဆရာပရိကညာရပြီရပြီတဲ့အချိန်ကကြတော့မှထိုယောဂီပုဂ္ဂိုလ်ကဘာလုပ်မလဲသမေဇာနာမရူပေတိလက္ခဏံအာရောပိထဝါအကြောင်းတရားနေတဲ့ကွာဒီနံယောက်တရားအဒီကိုလက္ခဏာရဲ့သုံးတန်ကျင်ပြီးတော့ဝိပဒနာဝဋ္ဌင်တော်ဝိပဒနာဉာဏ်ဒီကိုတွောအောင်လုပ်ရအဲ့တော့တိလက္ခဏံအာရောပိထဝါကိုဒီကဆရာတော်ကယံကြည်စီရူပအဋ္ဌာနာဂတပိစုတ်ဘာဏံဒီအာဋိနာနေယနာတိလက္ခဏံအာရောပိထဝါဆိုပြီးဒီလိုဖွင့်ထားပါနော်အတိပိစုတ်ဘာအနာကဣဇာဒဗိဒဟောလာရိကဒုက္ခမဟိနပဏိဒဒုရတန္တိကလို့ခေါ်ဆိုအပ်တဲ့တစ္ဆေတမျိုးသောအကျင့်ဖြင့်ဒီနေ့တဲ့ခန္ဓာ၅ပါးအစုအပေါင်းကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ရှုပါရှုတဲ့အချိန်ခါမှာဝိပဿနာဝဋ္ဌင်တော်ဝိပဿနာဉာဏ်ဤတို့အောင်ပေါအောင်လုပ်ပါဆိုတော့ဥရိယပိယတိနုပဿနာဝဋ္ဌင်တော်ဥပဿနာဝဋ္ဌင်တော်ဆိုပြီးတော့ဖွင့်ထားနော်ဥရိယပိယဉာဏ်ပင်ကဉာဏ်ပိယဉာဏ်အတိနုဝဉာဏ်စသည်ဖြင့်ဝိပဿနာဉာဏ်ဤအစဉ်အတိုင်းတို့အောင်ပေါအောင်ဆက်လက်ပြီးတော့ကျင့်ပါကျင့်လိုက်ရင်ဘာဖြစ်လဲဝိပဿနာဝဋ္ဌင်တော်အနုဂမေနအရဟံပါပုနာတိဝိပဿနာဉာဏ်နဲ့တို့အောင်ပေါအောင်ကျင့်ကြမယ်ဆိုရင်တော့အစဉ်အတိုင်းအရဟတဖို့ကိုရောက်ရှိသွားမယ်လို့ဒီလိုဖွင့်ထားဣဒံဧကန္တဘိက္ခုနောယာဝအရဟတနိယန္တမုခံဒါဟယဟန်တော်ယောဂီယဟန်တော်တပတ်အဖို့အရဟတဖို့တိုင်အောင်သံသရာမထွံ့မြောက်ကြောင်းလမ်းကောင်းကြီးတစ်ခုဖြစ်တယ်ဘာလမ်းလဲအာနာပါနလမ်းကနေထွံ့မြောက်ဖို့မယ်နော်ဒီတော့ဒါကအချင်းကျုပ်ကလေးပဲဒီအချင်းချုပ်ကလေးတွေကိုသတိကြနားလည်ထားမှာ။အော်ဒီလုပ်ငန်းဝင်ဒီငါလုပ်ရမယ်ဆိုတာကိုသိချင်အတိအကျသိ။ပြီးတဲ့အခါကျတော့မှအာနာပါနတစ်ခုကိုဟိုပုံမလေးလေးပြောရင်တိတိကလေးတစ်ခုနဲ့ထိုင်ပြီးတော့တစ်သလုံးရှုနေတော့ကိစ္စပြီးပါမလား။မပြီးနိုင်ဘူး။တစ်ဆင်းပြီးတစ်ဆင်းသွားမယ်။လုပ်ငန်းဝင်ဒီဖြစ်နေနော်။ဒါကအတ္တတပတ္တကံမိကပုဂ္ဂိုလ်အတွက်ခုနကဇိုင်းငါကနေစတင်းကြည့်တဲ့ပုဂ္ဂိုလ်ကဇာနကံမိကပုဂ္ဂိုလ်ဇာနကံမိကပုဂ္ဂိုလ်လည်းဘယ်လိုလုပ်မလဲ။ဇာနကမိကောပိအိမနိဇာနေကဏိကိဋ္ဌိတိဓာနိဝဋ္ထုံတိဓာနိဇာနကမိကပုဂ္ဂိုလ်ကလည်းဒီဇာယင်္ဂါတိဘာဖြစ်ဖြစ်နေတဲ့ဇာယင်္ဂါတိကိုပထမသိကြရတယ်။သိကြည့်ပြီးလို့ရှိရင်ဒီဇာယင်္ဂါတိတိဘာကိုဖြစ်ဖြစ်နေတယ်လဲလှမ်းကြည့်ရ။ဝဋ္ထုံတိဓာနိဩဝဋ္ထုယုတ်တိကိုဖြစ်ဖြစ်နေတာကိုဝဋ္ထုဆိုတာကဘာလဲ။ဝဋ္ထုနာမကရဇကာယောဟောလာပြန်ပြီ။ဝဋ္ထုဆိုတာကရဇကာယပဲ။ဇာနေကဏိနာမဇိုင်းကရိကနန္ဒီယကရဇကာယကယုတ်တရားဒါကြောင့်ကရဇကာယောရူပန္တိနာမရူပံဝဝတ္ထပိတဝါကရဇကာယရိကယုတ်တရားဇိုင်းကရိကနန္ဒီယဆိုပြီးနာယုတ်ကိုပိုင်းခြားမှတ်သားပါပိုင်းခြားမှတ်သားပြီးတော့မလုပ်ရမလဲဆိုတော့ဇိုင်းကဆိုတာကဗရဏာနီနော်ဇိုင်းကကိုသိသိပြီးလို့ရှိရင်ဇာနတံပြုတ်တာဓမ္မလို့ခေါ်ဆိုအပ်တဲ့ဇာနဲ့ရှင်တိတဲ့စိတ်ခေတ္တတွေကိုလည်းဆက်လက်ပြီးသိကြရပါတယ်ကဲတတပစ္စယနမရူပံဝဝထပိတဝတတပစ္စယံပရိယေတင်တော်နာယုတ်တွေပိုင်းခြားမှတ်သားပြီးတော့ထိုနာယုတ်ရဲ့အကြောင်းတရားကိုနှမ်းပြီးတော့ရှားဖွေရရှားဖွေပြီးတဲ့အခါအဝိဇ္ဇာတိပစ္စယကာရံထိတဝအဝိဇ္ဇာအစရှိတဲ့ကြောင့်ကျိုးဆက်ပိဋ္ဌသမုပ္ပပစ္စယကာရကိုပဲဉာဏ်နဲ့သွားတွေ့ပြီနော်တွေ့လိုက်တဲ့အခါကျတော့မှဖြစ်လေခொနကအတိုင်းပဲပစ္စယပစ္စယဥပ္ပန္နဓမ္မမတ္တမေဝေတံအညောတတဝပုဂ္ဂလဝနတိတိဝိဒိဏအကင်ခောဩအကြောင်းတရားနဲ့အကျိုးတရားအစုပုံတက်တက်ပဲရှိပါလားအကြောင်းတရားအကျိုးတရားမှလွဲ၍ယောက်ျားမိမှာပုဂ္ဂိုလ်တ attva လူနာမြမဖန်ဆင်းနေတဲ့ပုဂ္ဂိုလ်တ attva အဖန်ဆင်းခါတဲ့ပုဂ္ဂိုလ်တ attva အသက်ကောင်လိပ်ပါကဝိညာဉ်ကောင်အတ္တကောင်ဖန်ဆင်းနေတဲ့အတ္တအဖန်ဆင်းခါတဲ့အတ္တဆိုတာမရှိပါလားလို့ဒီမှာတန်တရားကျင်းသွားတယ်ဒုလောဒုလောတွေ့တော့ယုံမမဝိသေကိစ္စတရားတွေကိုလည်းကြော်လောလုံရောက်ပြီးသွားနိုင်တယ်သွားနိုင်တဲ့အချိန်ကကြတော့မှထိုယောဂုယောဂီပုဂ္ဂိုလ်ကဘာလုပ်ရမလဲသမေဇာနာမရူပေတိလက္ခဏံအာရောပိတဝဝိပဒနာဝတ္တောအနုကမေနအရဟတံပါပုနာတိအကြောင်းတရားနေလည်းကဒီယုတ်တရားနံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တို့တင်ပြီးတော့ဝိပဒနာဉာဏ်တွေကိုတို့အောင်ပေါ့အောင်အစဉ်တိုင်းကြည့်ကြံကြုပ်ကိုပွားများအထောက်ခဲ့ရင်အရဟတခုတည်းအောင်ရောက်ရှိသွားမယ်လို့ဒီလိုဖွင့်ထားတယ်။ဤတံဧကတမေကုဏ္ဍောယာဝအရဟတဉာဏမုခံဒါဟာလေအာနာပါနကမထနန်းစဉ်ကဒီကြင့်နေတဲ့ယောဂီယဟန်တော်တစ်ပါးအဖို့အရဟတဖို့တိုင်အောင်သန္တာမထွံ့မြောက်ကြောင်းလမ်းကောင်းကြီးတစ်ခုပဲဖြစ်တယ်လို့ဒီလိုဖွင့်ထားတယ်။ဒါကဥစဉ်တော့လုပ်ငန်းခွင်ရဲ့အချင်းချုပ်ကလေးပဲနော်။ဒါကြောင့်အဲ့ဒီအာနာပါနကမ္မဋ္ဌာန်းကိုသိကြရင်ဒီလုပ်ငန်းခွင်အချင်းချုပ်ကလေးတွေအတန်ကျင့်ရတော့ဥစဉ်တော့ယုတ်ကစတင်းစီတဲ့ဤစနစ်ကတစ်ခု၊နံကဉ္စတင်းစီတဲ့ဤစနစ်ကတစ်ခု၊နှစ်ခုရှိတယ်။သမထယာနိကပုဂ္ဂိုလ်တိထိုနှစ်ခုမှကြိုက်တဲ့လမ်းလိုက်လို့ရတယ်။လौဒဝိပဿနာယာနိကပုဂ္ဂိုလ်ကတော့
တော့ကပြောခဲ့တဲ့အတိုင်းပဲသူကယုတ်ကဏ္ဍရေပုံရအဖြစ်အစတင်းစီရပါတယ်နော်။ဒါကြောင့်ယုတ်ကဏ္ဍစတင်းစီတော့မယ်ဆိုလို့ရှိရင်ဓကမထံကိုပြန်ပြီးခြင်ရတော့မယ်။ဓကမထံကိုဘာဖြစ်လို့ပြန်ခြင်ရလဲ။ယုတ်ကမထံရှုခွင့်နဲ့ပတ်သက်လို့ဘုရားရှင်ဒီဓကမထံအကျဉ်းဤဓကမထံအကျဉ်းဤဒီနှစ်နည်းတနည်းနည်းနဲ့တော့ဟောတော်မူမြတ်ဓမ္မတာရှိတဲ့အတွက်ဓကမထံကိုတော့မလွတ်မချောင်းတော့ပြန်ပြီးတော့ရှုရတော့မယ်။ရှုပြီဆိုရင်တော့ဦးဇင်းတို့ဒေသနာတော်လေးနဲ့ကြည်လေပြီးဟောကြတာကပိုကောင်းနော်။ကဲဓကမတအကျဉ်းရှုွက်ကိုကြည်လေကြရအောင်။ကြည်နေတဲ့အပိုင်းမှာမာသရိပရဏအတုဌာမှာပဲမြတ်စွာဘုရားဟောထားပါတယ်နော်။ဥနာစပရံဘေကဝေဘေကုအိမမေဝကာယယထာတိတံယတာပဏိဟိတံဓာတုသောပစ္စဝကတိအတ္တိအိမသမေကာယေပထဝီဓာတုအဘောဓာတုတေဇောဓာတုဝါယောဓာတုတိ။ဘေကဝေပရိသလေးပါခြေသာခြေသမိတို့မူနာသဗ္ဗရံနောက်တပြောသောကဘေကုယောဂီယဟန္တိယထာတိတံတိမြတ်တိုင်းသောယထာပဏိဟိတံသံမြတ်တိုင်းသောဣမမေဝကာယဤရူပကာယအကြီးကိုပင်လျေဣမသမေကာယဤရူပကာယ၌ပထဝီဓာတုပထဝီဓာတိအဘောဓာတုအဘောဓာတိတေဇောဓာတုတေဇောဓာတိဝါယောဓာတုဝါယောဓာတိအတ္တိဣတိဣသောဓာတုသောဓာတဘောအစုအပုံအပြင်ပိဿဝကတိအတိအတိတလုံးစီတလုံးစီနမိညာမျက်စီဖြင့်ခွဲခြားစိတ်ဖြာ၍ရှုပသုံးသပ်ဆင်ញင်၍နေပေ၏ပိဿကိုပฏิပတိအဝကတိဆိုပြီးတော့ဒီကဆရာတော်ကရှင်းထားပါတယ်နော်တလုံးစီတလုံးစီညာနဲ့ခွဲခြားစိတ်ဖြာပြီးရှုဘာတွေကိုလဲပထဝီဓာအဘောဓာဣသောဓာဝါယောဓာဓာလေးပါးကိုရှုတော့ဘယ်လိုရှုရမလဲလို့မေးရင်ယထာတိတံယထာပဏိဟိတံတိမြေတိုင်းသံမြေတိုင်းပဲ။ဒီမြေတိုင်းသံမြေတိုင်းဆိုတာကယံ့ရင်ယက်တဲ့အတိုင်းရှု၊ခံရင်ထိုင်တဲ့အတိုင်းရှု၊အိပ်ရင်အိပ်တဲ့အတိုင်းရှု၊သွားရင်သွားနေတဲ့အတိုင်းရှုနေရ။ရှုတဲ့အချိန်ခါကျတော့ဘယ်လိုရှုရမလဲလို့မေးရင်တော့ဦးဇင်းတို့ဒီဓကမထအကျဉ်းရှုဘဘုံနိစ္စနိကိုဝိသုဒ္ဓိမေအထက်ကရာဆရာတော်ကသူ့ရဲ့ဝိသုဒ္ဓိမေအထက်ကရာမှာအတိအကျဖွင့်ထားပါတယ်နော်။အဲဒီတော့ဦးဇင်းတို့ဓကမထတစ်ခုကိုရှုတော့မယ်ဆိုလို့ရှိရင်ယောဂီပုဂ္ဂိုလ်သည်ဘုရားတို့ဓကမထအကျဉ်းဤလမ်းစဉ်အတန်ရှုဘဘုံနိစ္စနိကလေးစည်းကမ်းလေးတွေကိုတတိချာချာတတ်မှတ်ပြီးတော့ရှုဖို့တော့လိုအပ်နေတယ်နော်အဲဒီတော့ဒီဓကမထအကျဉ်းဤရှုဘဘုံကိုဝိသုဒ္ဓိမေအထင်္ဂရာပထမတော့သံမြတ်နာ346 349ခွန်မှာဖွင့်ဆိုထားပါတယ်နော်တတ္တမအိမကမထာနံဘာဝေတုကမေနတိခပညေနတဝရဟောကတေနပရိသန္တိနေနသကလံမိအတ္တနောရူပကာယအဝစေတဝါယောအိမသမိင်ကာယေထတ္တဘောဝခရဘောဝအယံပထဝီဓာတုယောအဘန္ဒနဘောဝတရဝဘောဝအယံအဘောဓာတုယောပရိပါဇဏဘောဝအုံနဘောဝအယံတေဇောဓာတုယောဝိသံပနဘောဝသမုဒိရဏဘောဝအယံဝါယောဓာတုတိဧဝံတံခေတေနဓာတုယောပရိခေတဝပုဏ္ဏဘုံနပထဝီဓာတုအဘောဓာတုတိဓာတုမတ္တောနိတတတောနိစီဝတောအောဇိတဗ္ဗမနတိကတဗ္ဗပစ္စဝစီတဗ္ဗဒီလိုဖွင့်ထားဘာပြောလဲဒီကမ္မထံကိုတိခ္ခပညာပုဂ္ဂိုလ်ရဲ့အတွက်အချင်းရှုဘဘုံနိစနစ်ကိုဓကမထံအချင်းဤကိုမြတ်စွာဘုရားကဟောထားနော်ဉာဏ်နှုတ်နေနေတဲ့ပုဂ္ဂိုလ်ရဲ့အတွက်ကိုတော့ဓကမထံအချင်းရှုဘဘုံဤကိုဟောတယ်လို့ဒီလိုသတ်မှတ်ချက်ရှိပါတယ်သို့တော်လည်းဒီဌာနမှာကတော့နော်ဓကမထအကျဉ်းကြီးကိုပြည်တယ်ပြီးတော့မှနောက်ပိုင်းမှာအကျဉ်းကြီးရှုဘဘုံကိုသင်ပေးတယ်အကြောင်းကတော့ဓကမထအကျဉ်းကြီးကိုပြည်တယ်ပြီးစရှုမဲ့ယောဂီပုဂ္ဂိုလ်ကနှုတ်နဲ့ယူပွားရတယ်အထူးသဖြင့်32ခုထပ်တာတွေကိုနှုတ်နဲ့ယူပွားနေတာက3-4 လခန့်ပမာဏကြာကြတယ်ယောဂီတော်ခမ်းမြတ်များသည်အဲ့လိုအချိန်မပေးနိုင်ကြဘူးဒါကြောင့်ဓကမထအကျဉ်းကြီးကိုပဲဒီဌာနမှာတော့ပထမဥစွာပြည်တယ်ပြီးတော့ပဲသင်ပေးပါတယ်နော်ဒီဓကမထအကျဉ်းကြီးကိုရှုရမယ့်ပုဂ္ဂိုလ်ကပထမစိတ်ငြိမ်တဲ့တဏှာကိုတော့ရွေးချယ်ရတယ်။ရွေးချယ်ပြီးတဲ့အချိန်ခါကျတော့မှစိတ်ငြိမ်တဲ့တဏှာမှာသွတ်ထိုင်ထမ်းပြီးတဲ့အခါကျတော့မလုပ်မလဲ။ဝင်္ဂလံပြီးအတ္တနာရူပကာယအောဇိတဝမိမိရဲ့ရူပကာယတစ်ခုလုံးကိုစိတ်ငြိမ်ပါတဲ့။ဓာတ်ရှုလို့ရှိရင်ဗေနယာမှာစရှုရမယ်ဆိုတာကိုသတ်မှတ်ပြီးတဲ့နည်းမျိုးပဲ။ဒါကြောင့်ဦးဇင်းတို့ဓာတ်ရှုတာလည်းခြေောက်တက်တက်ရှုလို့ခေါင်းတက်တက်ရှုလို့လက်တက်တက်ရှုအောင်နဲ့ပြီးမလားမပြီးဘူးဒီကိုယ်လုံးကိုရှုရမယ်ဘာဖြစ်လို့လဲဒီကိုယ်လုံးမှာဒီဓာတ်လေးပါးကရှိတယ်ဒီကိုယ်လုံးမှာဓာတ်လေးပါးရှိနေတော့လက်ကြည့်လည်းလက်မရှိဘူးဒီဓကမထရဲ့ဥတီချက်ကပထမတတ္တတိညာကွာရေးအဓိကဖြစ်ပါတယ်နော်
Lada Vinaga Namyoshire. Loga Ohara Afin Ludo, don't know Navy, and then call don't you need it. Lada Vinaga, don't you? Yajamima Boga, Dwa Luna Jama, the Goli Luna Jama look called don't you need it. Malo Dumilo called don't you need it. I look called don't you need it, and don't you go. Swellan Yogi Nigga, you know, at a loga Dominia, at that Zuelo called. Not a yoga, at that did he, Zuebe. Madraba, you Zaji, the Boguruga. You cannot aim a mallet at the Gonly Jaga when you go at that gong sorted, a pansin carry at that lady, hello, Yogi Jack. The other lego pansin, pay like the Brahma at that dealer, she did, Yogi Jack. And Ziva at that Brahma at that, as well, Nam Yoga at that did he, Zuebe. Every other did his wego let that thing look over. No? Every loga the menya other wego let that thing look over. Told that thing ya qua on suboyega diga chip. Tagamatanya, but I'm not udi jeb. You don't need that thing ya qua on suit a bima. Legile lemishi would deliver. Gondile gomishi would deliver. Tirogile, tiramishi would deliver. Gojile gomishi would deliver. Dilu miema. That thing ya qua. Let it get a gone and go to go to any little, so you know that didn't go up, no? Magoan, no? Tanja. To go long with you at a long hungry city, look at it, Judy Mata, no? Tanja. I should have been one. You cannot enable pump silent at Singajaro. Tata Bawa, Krabawa, Nakupin. Mare the ball, Janet the ball, but we get. Nakuba point had. Go to let it and Margaret of Gunaga. The meaning of Baridoma Piazinga. Diana Brida Pied, Nabjamadi, Luizadia, Danny, Leonis of Batuita, which on you hotter. Mare the ball, pure the ball, Sanjibet, Dragido. No? Jane the ball, chore the ball, Lire the ball, pore the ball, hotter. Any hotter at the Titanama and Chokulon, the river. Dodo. The log of Jim Yagare, a dime. Mare Biore Suraga Yawutu Naku Nancy Lamata Walaraba no Shune Oka Beringa Male Beringa Biole Lumi Shunga Biore Okaga Mare Okane Danga Beringa Biole Beringa Male Lumiro Okaga Biore Dangega Mare Tilukitari Ayawutu Naku Nancy Lady Achingama Ayawutu Tukune Ayawutu Tuku Tolan Biore Lule Biohane Mare Lule Biohane Balaube mare, biobio, balaube, biore, biobio. Then you have balaube, biore, chum, have biore, so the let do don't take a gangi, but do not take a mahulito, machina. Sing it, eh? Tanja. Long ago, a little loaded, think I'm a. Low down, did not even measure of younger. Kakalan, Krikada, Namuva, Holet. Kakalas Rago, Tata, Bawas of the Tegraga, Padabian, no? Krigada gora, krabawa, so be that you pass up gentile. Chora le jana male di dame. Below by chora, yawtu, if you did it.